Then I know the thing that's happening. Then I'm starting to know. The I bet she will be Yashia, but that don't change some domestic proposal. Your manager, Roger Vassal. Namo Dada Bhagavando Arahando Nama Tambo Dada Namo Dada Bhagavando Arahando Nama Tambo Dada Namo Dada Bhagavando Arahando Nama Nambo Dada. In the Vinanano, Minava, in the top of the Satakuni, Sadalabai, Nessa, Jaya. And then with the met with the essence of Samena, Thomia Nessa, to the other chamber, no? Then correct Kana John Bioni the Temabono, found that, then Kara Usubono. Amagano, Leshi Bioni Agaro, Akuto, Sede Jambo. Akubiomara, Mesa, Dechi. Pomaga, Sede Tema, Bara, Biomas and Dechi Bono, Dechi and Mesadium, Tubabu. The user of Marabono, Mayo Magabu, Mama, Gentleunda, Mesadi, Guadona. Did it a new Marashi. Obit with a deal. Mama, Jane, shoot me in the body and the Mesa, Dechi. A man of Martin. Dechi, Moha, Mudura, Mohaga, Margo. A man look, leader. The Liga, a Margo, a man look, Judah, a user, or Bimbo. The Tiga, a daughter and being go away. Mohajaro Elo Mohobu, Janda Pim, Redamend Tama de Abu, no? Tadamo, a Jew son at the Amdubu, Dame, a deep mind of Yusa Magua, Lure. Usano Cousin, Odawara, Young Titana, Odawara Yogi, Kayago, Combo, Emigo, the Bioram Hobu, Kaya Sagada. Agodo, those are some low reason, Agodo's name, the PR, ne. Pido, Kudo, Ponyagria, low. A loda kama leve, Satan, Tatan Shishin and low, Solo Dagado, Pama, Lodian say, Chidamio, Mapazine, Ami Biora go. The Mesa did Island Hall. Mamma, you shoot me in the hall. Oh, Mamma, you shoot me, Miss Jane, Mamma, you Pure Mamma, you Biora. Uma Sovadovia, little Koroma Buddha Letema. Sit on John would load and it, not a very teeth or sheet. We had Muyena Megara, two data. Semibida Bogore, Sembiba Zidolo. Kuni, Pagan, Ludan, Shidamudu, Anata, Paindica. Paragoma, another way to the Don. Tuna may and Pelguare. သူရဲ့အလုပ်အကိုင်းကောင်းတဲ့အရာကိုကြည့်ပြီးမှနာမည်ပြောင်းလိုက်တာအဲ့ဒီအနာရမဲ့တစ်မှာအိမ်အတွက်ပေါ့နော်ရေခတ်ပေးနေတဲ့ကျွန်က69ယောက်ရှိတာတရားကြတော့ဗျာကောင်းမလေးတရားမွေးလာတရားပြီးသွားတာပေါ့ဗျာအဲ့ဒီ69ယောက်ထဲကအမျိုးသမီးတယောက်ဟာကလေးမွေးလာကောင်းမလေးမွေးတယ်အဲ့ဒီကလေးမာနာမေကိုနာမေကပုံနိကာလို့ပြောတယ်ပုံနိကာပုံနာဣကတရားပြည့်စေသူဆိုတော့ကံကောင်းတယ်ပြောရမှာပေါ့အတိတ်ကံမကောင်းလို့ဒီဘဝမှာဆင်းရဲတာမှန်တယ်နေကြတာမှန်တယ်ပစ္စုပန်မှာကံကောင်းတော့ဗျာနာမည်တစ်အိမ်ကိုလေအရိယာတွေကအမြဲတမ်းဝင်ထွက်သွားလာတယ်ရှိတယ်သူ့အိမ်မှာနေတိုင်းတန်ကအပေါင်း900ကိုဆုံးကတ်လေးရှိတယ်ကျောင်းကိုကိုယ်တာသိတဲ့အိမ်မှာကတ်တာသိတဲ့ဒီလိုမျိုးအရိယာတန်ကတွေဝင်ထွက်သွားလာနေတော့လေ
သူလည်းတရားနာတာပေါ့စောစီသောတာပန်ဖြစ်သွားတာကောင်းလိုက်တာကျွန်မှန်ပေးမဲ့လို့အယူမမှားတော့အရိယာဖြစ်သွားရင်အရိယာဖြစ်တာပဲအလုံးကလောရတာပဲလေအရိယာဖြစ်တာလည်းလုံးမလို့ဆိုနဲ့သိသွားမှာပေါ့မဆန်ဘူးလေရဟန္တာလည်းပဲဆုံးခံစားတာပဲလူတွေမှာတော့ရဟန္တာမရှိဘူးပေါ့လူတွေမှာဆိုရင်အမြင့်ဆုံးအနာဂတ်မရှိတယ်သူလည်းပဲလုံးလို့ညံ့မှာပေါ့သိသွားမှာပေါ့အဲ့မဲ့လူအနာဂတ်တွေကတော့ဦးဇင်းတို့တွေ့ရသလားပေါ့နော်လူချမ်းသာရများတယ်စိတ်ဓာတ်ကြွယ်ဆိုအိုးချမ်းသာလုံးလို့အဲ့ဒီလူရလေကြောက်စရာပဲဒီလူနဲ့တွေ့တော့မလွယ်ဘူးသူကဆုံးဝင်မြဲတဲ့လူလေးရှိတယ်အလူကပုဂ္ဂိုလ်လာရင်မြဲတဲ့လူလေးရှိတယ်အဲ့ဒီမှာပုံရိပ်ပါလာပြီးဆိုတော့လှူတယ်ရှင်ဗျာရှင်မြောက်ဒီတော့လှူတာဖြစ်တဲ့အတွက်ဒီပြီးတော့အတွက်တရားတစ်ပုံဟောပေးပါတခါကြီးဦးစင်းကတော့အစ်စ်မလို့မဟုတ်တတ်ဘူးဒါဆိုရှင်မြတ်ဒီတော့တရားနာပါအေးရောအဲ့ဒီကရှင်မြတ်ဟောမှာလားရောဟောမှာအဲ့လိုသူကလူတန်းကိုအသိဉာဏ်ရစေခြင်းတာအဲ့ဒီပုဂ္ဂိုလ်စဉ်တတိကြီးအနာဂတ်ဖြစ်တာပဲလေပြီးတော့ဝိတာခတတိလည်းအနာဂတ်ပဲလူအနာဂတ်တွေကချမ်းသာတာများတယ်ပြောတာနော်အဲ့ဒါကြောင့်ရွယ်ပြီးလာပြောနေမှာဆိုရသေးတယ်ရှင်မြတ်ဂတိကာရပုံနာကြတော့မွဲတာဘယ်လိုလုပ်မလဲဒီဥမှာဂတိကာရပုံနာကြတော့မွဲတာပေါ့အဲ့ဒါပါဘုရားလက်ထက်ကလေဒါပေမဲ့သူရဲ့တတ္တတွေကတော့အောစရာပဲအနာဂတ်ဖြစ်သွားတော့တဲ့စီပွားရေးကိုလေလိုက်မရောတော့ဘူးအိမ်ရှိမှာတဲ့အိုးတွေကိုချထားတယ်သူကဂတိကာရဆိုအိုးရောင်းသူကိုအိုးကိုချထားပြီးတော့စာရေးထားတယ်တဲ့အိုးတလုံးဆိုရင်စံတဘူသို့မဟုတ်စံတပြေပေါ့ဆန်းစားစရာတွေခြံထားကြလို့ရပါတယ်ခင်ဗျာကြိုက်တဲ့လောက်ယူသွားပါအဲ့လိုမျိုးသူအနာဂတ်ကကာမိသန္တာရာကကင်းနေတယ်ဆိုတော့လေမရတဲ့ကိစ္စမရှိဘူးဟုတ်ပြီပြောရင်ပြင်ထွက်သွားတာပေါ့နော်သောတာပန်အရိယာလည်းပဲလောရတာပဲလေလုံးမလို့မှမရတာခက်တာကသူကမူရင်းကိုယ်ပင်ကသူကကြုံလေဗျာအဲ့ဆိုတော့ငါသောတာပန်ဖြစ်ပြီးကြုံလို့တော့မရဘူးလေစဉ်းတာပဲကံပဲဉာဏ်ပဲအဲ့ဒါလေးတတိထားပါကံကိုကောင်းအောင်လုပ်ဖို့လိုသလိုဉာဏ်ကိုကောင်းအောင်လုပ်ဖို့လိုတယ်ကံကောင်းစေတာကလူတွေအတွေ့အမှာပေါ့နော်အမောထင်တယ်လည်းမဟုတ်ဘူးကံအကောင်းဆုံးကအလောဘနဲ့အတော့တာတွဲရရှိတယ်ပေးတယ်ဘာဖြစ်လို့စေတနာရှိလို့မေတ္တာရှိလို့ပေးတာပေါ့အသိဉာဏ်ခဏထားလိုက်အောင်ကံအကောင်းဆုံးကတော့ဒုဟိတ်ပေါ့ကံအကောင်းထဲမှာထည့်လိုက်မယ်ဆိုရင်ဉာဏ်ထက်ရင်တေးဖြစ်တာတေးမှသူကဇံရမယ်မဲ့ဖို့ရမှာဟုတ်လူတွေကကံကောင်းအောင်ပဲစိတ်ကူးတယ်ဉာဏ်ကောင်းအောင်ထက်မလွယ်ဘူးတချို့ကြတော့လေကံကောင်းတာဘဝရှည်တယ်ဉာဏ်ကောင်းမယ်လို့ကံပဲဉာဏ်ပဲဒီကလေးမှကြည့်ပါလားကံမကောင်းဘူးဉာဏ်ကောင်းတယ်အိုးသောတာပန်စောစီဖြစ်တယ်ကိုယ်တို့လည်းဒီတိုင်းပဲတမောရိယကြုံမှပဲခါကောင်းသေးကံမကောင်းလို့ဘာဖြစ်လို့ကံမကောင်းတာလဲဆိုကြုံခဲ့တဲ့ဘဝတွေမှာဒီဘက်မှာပါတယ်မာနကြီးပြီးတော့သူများကိုနှိမ်ခဲ့တဲ့ပုံကိုယ်တွေအထင်သေးခဲ့တဲ့ပုံကိုယ်တွေဒီဘဝမှာအထင်ပြန်သေးခံတာမာနရဲ့ဆန့်ကျင်ဘက်ကပြောင်းပြန်တော့မာနဖြစ်တော့ကမြင်တယ်မာနကျိုးပြန်ပြီးနှိမ့်သွားတာအခုအရိယာပဲလေဗျာကံမကောင်းဘူးလေတော်သေးတာပေါ့မတောင်းမစားလို့ရှင်မြတ်အရိယာတောင်းစားတာရှိတာပေါ့သုဘဗုဒ္ဓနုနာတောင်းစားရတာပဲမဆိုင်ဘူးအခုလေသူလေကျုံဆိုတော့ဒီတဲ့တိုင်းပဲဗျာဘယ်နဲ့ဆိုကြီးသွားခတ်တေးကြတော့ဗျာတက်ဆန်းသူကြီးသွားခတ်တဲ့အချိန်မှာပုံနိုင်တရားရေစိမ့်နေတာလေချမ်းခက်တုံနေတာတုံကောင်မလေးကမေးတာပေါ့အဖိုးလည်းပဲကျမလို့တတိတွေကြီးလာခတ်တာလားမဟုတ်ပါဘူးသမီးရဲ့အပြည့်တွေကင်းသွားအောင်ရေစိမ့်နေတာတဲ့အဲ့ဒါနဲ့မေးကြည့်တာပေါ့အဖိုးရေစိမ့်ရင်အပြည့်တွေကင်းရောလားဟာနေမကြဘူးလားငါနာမည်မကြဘူးလားငါတို့အယူဆကတဲ့လောကသမီးအပြည့်တွေဟာရေလက်စင်နိုင်ပျောက်သွားတယ်မိစ္ဆာတေတိလေအယူဆလွဲတာယူဆလွဲကျင့်တာလည်းလွဲတာပဲအဲ့ဒါနဲ့အဖိုးစဉ်းစားလည်းပြောပါဦးအဖိုးကတစ်ခါလေးမှကြီးလာစိန်တာတော့တဲ့အဲ့ဒီမြစ်ထဲမှာတဲ့ငါးလည်းရှိတယ်လေးလည်းရှိတယ်သူတို့မွေးရပါရေစင်ထားတာတဲ့
တို့မှာရောအခုတို့ကင်းရောလားအေးဟုတ်သားပဲအခုပြောသလိုရေစင်တို့အခုတို့ကုံသွားကြီးဆိုရင်ရေစင်တဲ့အတွက်အဖိုးမှရှိတယ်ကုတို့လည်းကုံသွားမှာပေါ့တဲ့အခုတို့ရေမျောသလိုကုတို့လည်းရေမျောမှာပေါ့တဲ့အိုးတော်လိုက်တာအဲ့ဒါကိုယ်စဉ်းစားဟုတ်သားပဲငါတို့ခေတ်ဆက်ယူခဲ့တဲ့အယူဆအဲ့ဒါအယူဆကမိတ်ဒိဋ္ဌိနဲ့ဆိုင်တာကိုသိတာကအမှားသိတာကမောဟနဲ့ဆိုင်တာလေတသက်လို့ယူဆခဲ့တာဟုတ်သားပဲရေစိမ်လို့တာအပြစ်ပြောက်ကြီးဆိုရင်တကိုးတွေကြိုးတွေဓမြပဲတက်ဖြတ်ပြီးခိုးဆုလူနိုင်ပြီးရေစင်းစင်ပြောက်သွားမှာပေါ့အေးဟုတ်သားပဲအကျင့်ဆိုတာကောင်းမှပြောက်တာကိုအသိမှန်သွားတာအဲ့ဒါတမ္မာဒိဋ္ဌိတမ္မာဒိဋ္ဌိကပညာပေါ်တယ်မိစ္ဆာဒိဋ္ဌိကဒိဋ္ဌိပဲအဲ့ဒါနဲ့သူကတရားစီသွားပြီးတော့ကျမ်းဝါတာကိုဘုရားတော်ဝါတာတော့မဟုတ်သူရဲ့ကျေးဇူးရှင်ဖြစ်တဲ့ကောင်မလေးကိုကျေးဇူးတင်လို့တဲ့သမီးရဲ့ကျေးဇူးတင်လိုက်တာတသက်လုံးမှန်းကြတဲ့အမှားကိုသမီးပြောလို့ပြောသွားပြီကျေးဇူးတင်တဲ့အနေနဲ့အဖိုးမှပါလာတဲ့မိုဘိုင်းလေးကိုပေးပါတယ်ပူဇော်တယ်ပေါ့ဗျာအဖိုးယူရစီနေမရပါဘူးဆရာအနေနဲ့ပူဇော်တာပါဒီလောက်ပူဇော်ခြင်းနဲ့ဆိုရင်ကျမမပူဇော်ပါနဲ့တရားတန်ခါယန္တသမကိုပူဇော်တရားကိုကျင့်တော်သီလပြည့်စုံနေမလေးကောင်မလေးကပြောတာအဲ့ဒါနဲ့ဒီလိုပြည့်စုံဘယ်လိုလုပ်မလဲဘုရားစီသွားလာရောက်တော်လေးတရားကျင့်လိုက်တာတရားကျင့်လိုက်တော့ယန္တာဖြစ်သွားတာဒီတိုင်းပဲပုံနိကာဆိုတဲ့အမျိုးသမီးကိုအကြောင်းပြောပြီးတော့မိစ္ဆာဒိဋ္ဌိတယောက်ယန္တာဖြစ်သွားတယ်ဆိုနာမည်ကြီးလာတော့လေနာမည်တတိယလည်းပဲသူ့ကိုကျွန်ပြစ်မှာခွင့်လွှတ်လိုက်တယ်သွားတော့လုံးဝကျွန်လုံးစရာမလိုတော့ဘူးကျွန်ကလွတ်သွားပြီဆိုရင်ကျမဘာလုပ်လို့ရလဲကျမရဟန်းဝတ်ချင်တယ်ဝတ်စေဆိုရဟန်းဝတ်တော့သူလည်းပဲရဟန်းတာဖြစ်သွားတယ်လွတ်လပ်ကူခွာလို့ရတဲ့မိစ္ဆာဒိဋ္ဌိနဲ့လုံးဝခွာလို့မရတဲ့မိစ္ဆာဒိဋ္ဌိမတူဘူးခွာလို့လုံးဝမရတဲ့မိစ္ဆာဒိဋ္ဌိကြတော့နိယတမိစ္ဆာဒိဋ္ဌိခေါ်တယ်အောက်မှာပါတယ်အပြည့်ဆုံးအပြည့်လို့သူကသတ်မှတ်ထားတယ်နိယတမိစ္ဆာဒိဋ္ဌိလုံးဝခွာလို့မရဘူးဘယ်လိုဒိဋ္ဌိလဲဆိုတတ္တရဲ့ဥစ္စေတရဲ့တတ္တတော်ရဟာဘတော်မှသိဆုံးသွားတာမဟုတ်ဘူးဒီဘဝသိတယ်ဆိုတာသိတာမဟုတ်ဘူးဝိညာဉ်ပေါ့နော်သူတို့သုံးတာဝိညာဉ်ခန္ဓာတဲ့ကိုဝိညာဉ်ပြောင်းသွားဘယ်တော့မှသိဆုံးဘူးအဲ့လိုမျိုးယူဆကြတာတတ္တဒိဋ္ဌိကိုခေါ်တယ်ပြီးတော့ဥစ္စေတဒိဋ္ဌိဒီဘဝသိပြီးနောက်ဘဝဆိုမရှိဘူးဒါကြောင့်ဒီဘဝမှာလှုပ်ချင်တာတော့သူတို့ရဲ့အယူဆကအိုးစေရဘလောက်ပဲကောင်းတာလို့လူတိုင်းမြဲနေမှာမို့လို့ကောင်းတာလို့လည်းအလကားပဲမကောင်းတာလို့လည်းအလကားပဲဘာလို့ဆိုတော့မြဲတာကိုဥစ္စေတတိလည်းဒီတိုင်းပဲဘလောက်ကောင်းတာလို့ဘလောက်ဆိုးတာလို့ဒီဘဝပြီးရင်နောက်ဘဝဆိုမရှိတော့တာလေဆုံးဆုံးသွားပြီဟောလူဆိုတဲ့ပုဂ္ဂိုလ်ကလည်းပဲဗျာပါပတမေရမတိမနောတဲ့လူရဲ့စိတ်ကကောင်းတဲ့နေရာမှာမပြောဘူးမကောင်းတာပြောတာကိုသူရဲ့ယူဆကမှားယွင်းတာကိုမှားတယ်မထင်ဘူးကောင်းမွန်တဲ့ခြင်းတော့ပြောကြတယ်ပါကြတယ်ပြောပါလို့နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်တရားမှမရှိဘူးကာမေသန္တာရာဂကိုပေတတ်မှတ်တာနိဗ္ဗာန်ရောက်နေတာကိုပြောပါမေမောနေတဲ့ပုဂ္ဂိုလ်တွေကဘယ်တော့မှနိဗ္ဗာန်ရောက်တာတော့အမှန်ပဲအဲ့ဒါကိုအယူဆတွေနေနဲ့ပေါ့နော်မမှားစေခြင်းဘူးလူတွေကဘုရားပွဲဆိုအပျော်ထက်ပြီးပါဆိုအပျော်ထက်ပြီးအဲ့အပျော်အပြည့်ဖြစ်တတ်တယ်ခက်တယ်ဗျဘလောက်ပဲတတ်တာကောင်းတယ်ပြောဒိဋ္ဌိရှိနေဝိသိကိစ္စကတ်နေအောင်ပါပဲဝိသိကိစ္စကတ်တော့ဘာဖြစ်လဲတန်တရားဖြစ်ပြီလေအခုကြားမှာပေါ့တန်ပြစရာပဲလူတွေလေးရည်တဲ့ပါသွားလူတွေပြောမှာပေါ့ခင်ပူးတာကံကောင်းရမှာပေါ့ဘာဖြစ်လို့ကံဆိုတာလဲမဆန်ဘူးအယူဆနဲ့ဆန်တယ်အောက်မှာပါဥဒ္ဒစ္စလုံးသိမလို့သိမတွေ့ဘူးတဲ့လုံးချင်တာကိုဆွတ်လို့တာလုံးချင်တာဆွတ်လို့တဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တဲ့အကြောင်းမရှိပြောရင်အပြည့်ပဲတော်ခက်တယ်ဥစ္စာတော့မပြောရက်ဘူးမပြောလို့လည်းမဖြစ်ဘူးတလွဲတွေလုံးနေမှလေဒါကြောင့်မိစ္ဆာဒိဋ္ဌိဆိုမိစ္ဆာဆိုမှားရွံ့တဲ့ဒိဋ္ဌိကအယူဆမှားရွံ့တဲ့ယူဆဒါလုံးမှဖြစ်မယ်မဟုတ်ပါဘူးအာကုသို့မလုပ်ဖို့ရည်ကြည်တယ်ကုသို့လုပ်နေဖို့ရည်ကြည်တယ်ဒါပဲလေနေရာသွားမှဘာပြမှအဲ့လိုမရှိဘူးဒါပေမဲ့ယူဆမှားသွားတဲ့အခါမှာကျတော့မဟုတ်ဘူးဒီနေရာသွားကိုသွားမှရမှာ
那别人也那个那见到好大包的，我那话啦好不，看你那那边阿姑都没骗你啊，阿姑都没骗你，那没不，我都来骗你是样没，那比如说，我都没骗你，阿姑都骗他啦，那叫有啥嘛，马是进步。တရားတော်မှာသူကရန်တက်လိုက်တယ်ပဲဖေကဒိုးကြီးတယ်ဆိုတော့အဲ့ဒါမိစ္ဆာယူခေါ်တယ်မှားယွင်းတဲ့ယူဆသဗ္ဗေဗုဒ္ဓသမသမသဗ္ဗေဗုဒ္ဓမဟိတိဖရာတိုင်းဟာဖရာနဲ့ပဲတူတာတခြားလူနဲ့မတူဘူးဖရာတိုင်းတကူကြည်တာကြည်ပါပဲအသက်တူတာအသက်ရှည်တာတော့ကြည့်လို့မရဘူးလေဗျာလူမိုက်တဲ့အသက်ရှည်တာမတွေ့ဘူးလားလူကောင်းတဲ့အသက်တူတာပဲလေအသက်တူတာအသက်ရှည်တာမဆိုင်ဘူးအဲ့လူတွေကအယူဆလွဲတာကိုဒါကြောင့်အယူဆလွဲရင်အမှားပဲလုပ်တယ်အမှန်မလုပ်ဘလောက်ပဲအမှန်တော်လို့တယ်ပြောအမှားပါဘူးပါလာတယ်ဆိုပါစို့ခြေတော်ပြလာတယ်ဆိုပါစို့တပြေပန်းပါလာတယ်ဘာလို့ဖို့လဲပြန်လူဖို့မဟုတ်ရရခြေဖို့အဲ့ဒါယူဆမှားတာပြောတယ်အဲ့ဒါမိစ္ဆာဒိဋ္ဌိရိုးဒိဋ္ဌိရတယ်လို့မဟုတ်ဘူးဘုရားတို့ရိုးဒိဋ္ဌိကယုံနံကိုယုံနံလို့မထင်ဘူးသာသမိဇနီးမြတ်လို့ထင်တာအဲ့ဒါကရိုးဒိဋ္ဌိမိစ္ဆာဒိဋ္ဌိကအပယ်မှာမြဲတယ်ရိုးဒိဋ္ဌိကအပယ်မှာမမြဲဘူးအပယ်ကြနိုင်တယ်ဒါကြောင့်မို့သောတာပန်ဖြစ်တာနဲ့ဒိဋ္ဌိနဲ့ဝိသေသပယ်တယ်လို့ပြောတာပေါ့ဒါကြောင့်အယူဆမမှားစေခြင်းဘူးတလွဲမလုပ်စေခြင်းဘူးအသက်ဆုံးရှုံးတာပေါ့ပြောစရာကိုဖြည့်လို့မတနာတာမဟုတ်ပါတနာပါတယ်တနာတာလည်းတနာတာပေါ့မှားတာတော့မလုပ်စေခြင်းဘူးဗျာကြည့်လိုက်မှဟိုရေးချက်သွားနေကြတာတနာပါတယ်အမလီပင်လဲဆိုတာလေလှိုင်းလိုက်ရင်တည်တတ်ပါတယ်ဒီတော့သိသိနာပေါ့နော်တကူကြည့်တာပေါ့အဝေးကပူလို့ကြည့်လို့ရတာပဲဆိုပါစို့ဗျာပြဆိုပြပေါ့ဒီနာသမီးရဲ့သမီးအဝေးမှရှိတယ်ကြက်လာမပြနိုင်ဘူးသူယူတဲ့ယောက်ျားလည်းကိုယ်ကအဲ့ဒါနဲ့စိတ်နဲ့လှမ်းပင့်တာဗျာကိုတခါတည်းအောင်လာလျှောက်တယ်ရှင်ဗျာမနေ့ကကြရင်ဒီရုပ်အိမ်ကိုဆုံးလာကြွားပေးပါဗျာငါ့ကိုလျှောက်တဲ့လူရှိသွားပြီဒီနောက်မှာရှိတဲ့တန်ခါးအောနေတာဘယ်သူမှလာမလျှောက်သေးဘူးဘာနဲ့လျှောက်လဲဆိုရင်တပ္ပံတရားနဲ့ဒိဋ္ဌံပြီးတော့လျှောက်တာအနည်းကိုသွားမှာကုသိုလ်ရတာမဟုတ်ဘူးအဝေးမှနေလည်းပဲကုသိုလ်ရတာပါပဲဒါကြောင့်အယူဆမမှားစေခြင်းဘူးသူများတောင်လုပ်သေးတာပဲဆိုအမှားကိုလွတ်လို့အမှန်ဖြစ်เสียအကြောင်းမှမရှိတာအမှားပဲလေညာခက်တယ်ဗျာဦးဇင်းတို့ကဒါကြောင့်မို့ဒီဒိဋ္ဌိကလေလုံးသမျှကိုအမှန်လို့ထင်စေတာဘယ်သူဘာပြောနော်နားတဲ့ကိုမဝင်ကိုဦးဇင်းတို့လည်းဒီတိုင်းပဲဒီဒိဋ္ဌိကလေသောတာပတ္တိမဲ့နဲ့ပယ်မှတာလုံးရှင်းတာဒါကြောင့်မို့ဒါနသမဒိဋ္ဌိကိုကြက်တယ်ပြောနားမထောင်သီလသမဒိဋ္ဌိကိုကြက်တယ်ပြောနားမထောင်ဘာဝနာကျင့်တော်မှလေတမာတိရကြောင်နဲ့ဒိဋ္ဌိကြောင့်ပြောနားမထောင်ယုံနံရဲ့တဘာဝကိုအမှန်တိုင်းမြင်မှဒိဋ္ဌိမရှိဘူးဆိုသိတာဒိဋ္ဌိကအမှားကိုအမှန်ထင်တာလေသာသမီဇင်းမယားငါဆိုရှိမှမရှိတာကျုံနဲ့နာမည်ရှိတာဘယ်တော့ပြောနော်ဘယ်တော့ပြောနားရှိလို့သာကြားနေတာအသိရှိလို့လက်ခံတာမဟုတ်ဘူးသောတာပတ္တိမရှိမှအမှန်ကိုမှန်တဲ့လက်ခံတာအဲ့ဒီအချိန်မှာဒိဋ္ဌိကပြုတ်တာနော်ဒါကြောင့်မို့ဒိဋ္ဌိမရှိဖို့သိရကြည့်တယ်ပြီးတော့ဒီမှာတနည်းအားဖြင့်မိမိကိုယ်တိုင်မှားယွင်းစွာမြင်တတ်တော့ကြောင့်မိစ္ဆာဒိဋ္ဌိမှားယွင်းမြင်တာလေငါဆိုရှိမှမရှိတာငါတော့ဆိုမရှိဘူးဘာသမီးနဲ့မရှိဘူးပညာအနေနဲ့လည်းရှိတာပေါ့နော်ဓမ္မအနေနဲ့မရှိဘူးပြောတာပြီးတော့တနည်းအားဖြင့်မှားယွင်းစွာရှုမြင်ခြင်းသဘောများသည်ပင်မိစ္ဆာဒိဋ္ဌိမှားတာကိုမြင်ုံနဲ့မှားတာကိုအမှန်လို့မထင်ဘူးလေအမှားကိုအမှန်လို့ထင်ုံနဲ့မိစ္ဆာဒိဋ္ဌိကျင့်နေမှာမဟုတ်ဘူးတဲ့ဒါဆိုရင်လည်းပဲဖြစ်နိုင်တာပေါ့ဘေးနဲ့မိတဲ့ပုံကိုယ်တွေရရချေတဲ့ပုံကိုယ်တွေဘုရားဝါဒမှာဘေးနဲ့ရရချေကနာမဟုတ်ဘူးကုသိုလ်လောက်ကန်တယ်အကုသိုလ်မလောက်ကန်ဒါပဲအခုမဟုတ်ဘူးသူတို့ဗမာနိုင်ငံလေနော်ဒါလက်ထက်ကလေးကပေါ့နော်နော်ဒါတော့ကောင်းမွန်ပြင်းစင်ပေးကြတာပေါ့ဒါပေမဲ့သူနဲ့တဲ့အချိန်ကလေးကမှားရွက်အယူကဦးဇင်းတို့နိုင်ငံလွှမ်းမိုးပြီးသားအခုလည်းမှန်းမှုတွေဆက်ပဲနောက်လည်းမှန်းမှုတွေအောင်ပါပဲအဲကြောင့်ဒီလသမတိပညာကိုမကျင့်သုံးတဲ့တွေသဒ္ဒနာအတင်မှာတိမှာမဟုတ်ဘူးသဒ္ဒနာနှင်းကောင်းတော့ဆိုတာကျင့်သူရှိမှဒီနေ့ကျင့်သူမရှိရင်ဒီနေ့ဆုံးရှုံးမှာပဲပိဿာတိတွေက
这些功能不变，阿达说呢，确实也功能哩，阿德米说确实也功能哩，这几个蛮面比如，阿妈我在啊，但是我来看他进来，没等到阿边弄东西来看他，慢慢看弄东西哈，慢慢看弄东西的，这都老表，妈的老表，没呀不，是吧都，这是个 provide，都话那边的报告的进来哦，明白的。အဲ့ဆိုသူကဘင်းဆရာကိုမန်တက်မှာပေါ့ပြီးတော့သူ့မိဘကဝါရ900သူ့မိဘကဝါရ900စုစုပေါင်း1000တက်တာသူ့မိက900ပဲသူ့မိက900ပဲနှစ်ယောက်ပေါင်းမှ1000ဖြစ်တယ်ဒါပေမဲ့သစ္စာပြပဲတယောက်တည်းနဲ့1000ဖြစ်နေတယ်ပြီးတော့သူတက်တာပညာရေးတဲ့ပောက်ကွက်သွားမှာဆိုလို့တဲ့ခါကိုလေတန်ခပတ်နဲ့ပတ်ထားတာအခုခါနာတဲ့ပုံကိုကြီးပတ်ထားတယ်လို့ပေါ့နော်ဘောရမဗုဒ္ဓနာမည်ကြည့်လာတော့လေသူစိတ်ထဲမှာသိမချီဘူးအကြောင်းမို့အိတ်တာတင်းထဲမှာပါသေးလာလိုက်အိတ်တာမလားဘောရမလာတော့ကွာပြင်းအောင်ပြင်းသေးတယ်ငါလေသင်္ကုတ်တော်မှာလှုပ်သွားအောင်ပြောနိုင်တာတော့ဂေါရမဆိုရင်ချွေးပြန်သွားကြရမယ်အဲ့ဒါနဲ့အောက်ကမြောက်ပြီးတာဆရာတကယ်လားဟုတ်မှာဂေါရမရှိတယ်သွားလိုက်သေးတယ်ဘာလဲသွားတာပေါ့ဗျာတော့လမ်းချောင်းနေတဲ့ဦးစီးလေးနဲ့တွေ့တယ်ရှင်ဗျာတရားကမှလည်းဟိုးမှထိုင်နေပါကြောက်တာပဲမသိတော့အပြင်လုံးမင်းကြောက်စရာကောင်းတာပြောတာရှင်ဗျာလို့ပြောတာအနတ္တဆိုဟုတ်တယ်အနတ္တစိုးမရဘူးယူတော့မထင်ဘူးအတ္တပဲတရားပင်ကတရားစီကပေါက်ရင်တရားပင်ကပေါက်မှာပေါ့ဟုတ်တာဘူးသူမပြောတတ်တယ်ဘယ်လိုထမ်းမယ်တော့ထမ်းမယ်ပေါက်မှာထမ်းမယ်မပေါက်မှာတော့အတ္တကိုလိုလိုလုပ်လို့ရတယ်ပေါ့နိမင်းပြောတာဟုတ်လို့လားကွာဟုတ်တယ်ဒါဆိုရင်မင်းနောက်ကိုနည်းနည်းလက်ကြည့်လိုက်ကွာခုနောက်မှာမင်းညီမင်းသားရဲ့အများကြီးပဲသိစိမင်းသားရဲ့ချောတာလှတာမင်းကအိုလဲအိုနေကွာရုပ်လဲဆိုးသေးတယ်မင်းလည်းပဲလှကျင်မှာပေါ့မင်းပြောသလိုအတ္တလို့လို့ရရင်နောက်ကကောင်းလေးတွေလို့မင်းပြလို့လိုက်လို့မရဘူးလေအဲ့သူနှလုံးသွင်းတာအမှန်ပဲသူသွင်းတာမှားညွှန်းနှလုံးသွင်းတာလေလုံးဝလည်းမခံဘူးဒါပေမဲ့ဗျာအဲ့ဒီပုဂ္ဂိုလ်ကလေအခုနိဗ္ဗာန်ဝင်သွားပြီသစ္စာက private ကွာနဲ့ဝင်တာမဟုတ်ဘူးအဲ့ဒီအချိန်တုန်းကတဲ့ဘုရားကိုကိုးကွယ်ပြီးတော့တရားကျင့်မဲ့ပုဂ္ဂိုလ်တရားမဟုတ်ပေမဲ့လို့ဘာဖြစ်လို့တရားကအတ္တလို့မြင်တဲ့သစ္စာက private ကိုအနတ္တလို့ပြောပြလိုက်တာလေအဲ့ဒီစကားတစ်ခွန်းဟာနောက်တစ်ချိန်မှာသူရဟန္တာဖြစ်မှာတိရိလင်္ကာနိုင်ငံမှာစာတအားတော်တဲ့ဘုန်းကြီးဖြစ်လာတာအတ္တကိုအနတ္တလို့လက်ခံခဲ့တဲ့ပုဂ္ဂိုလ်ကိုယ်ကဘာဖြစ်လို့မဖြစ်နိုင်စရာအကြောင်းရှိမှာတော့ကုသိုလ်လို့ယုံနာတယ်အကုသိုလ်လို့ယုံနာတယ်ကောင်းတာပဲကျင့်တယ်မကောင်းတာမကျင့်ဘူးလေဘာဖြစ်လို့ရဟန္တာမဖြစ်နိုင်စရာအကြောင်းရှိမှာတော့အဲ့ဒါဖြစ်ကိုဖြစ်မှာပေါ့သစ္စာက private ဒီတိုင်းပဲသူကမှားယွင်းနှုံးသွင်းထားတာကိုကဝိသတိဖြစ်စေတာပြီးတော့ကိစ္စမှားယွင်းဆိုတာသုံးတန်ခြင်းပရမအပရမတကိစ္စမှားယွင်းသုံးတာဆိုပါစို့အာဟိတုကဒိဋ္ဌိအာဟိတုကဆိုလုံးစရာမလိုဘူးအကြောင်းပြင်းတာသူဖြစ်လာတာဘယ်အရာမှသူဖြစ်မှုဖြစ်ဘူးအချောင်းဆိုလို့ရတာမဟုတ်ဘူးဥပမာဆိုပါစို့တကုရှင်ကတကုအနေနဲ့ဖန်ဆင်းတဲ့ဆိုတာတော့အဲ့တကုကြောင့်လုပ်ခဲ့ရတာဘယ်အရာမှအကြောင်းကင်းပြီးဖြစ်တာမဟုတ်ဘူးအဲ့တော့အာဟိတုကဒိဋ္ဌိလို့ခေါ်တယ်အကြောင်းကင်းပြီးဖြစ်တာအရာသူဖြစ်လာတာဖန်ဆင်းလို့ဖြစ်လာတာပေါ့ဖန်ဆင်းလိုက်လေကပိုက်တခုတော့ကောင်းမွန်သွားစัจကျင်လို့မရှိအောင်ဖန်ဆင်းလိုက်လေကိုယ်သာဖန်ဆင်းရှင်ဆိုရင်မကောင်းတာကိုမဖန်ဆင်းဘူးဥပမာဆိုတော့ကိုကရောင်းတဲ့ပုံမကောင်းတာရောင်းရင်နာမပြတ်အောင်ရှိမှာပေါ့ကောင်းတာပဲရောင်းမှာပေါ့ဒါပေမဲ့ဗျာကဘာမှာကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်ဘာဖြစ်လို့ရှိနေတာလဲဒါလည်းစဉ်းစားစရာပေါ့ဒါလည်းဦးဇင်းတို့သင်ထားလို့သာသိတာပါသူဘာလို့လဲမေးတယ်မေးခွန်းပေါ့ရှင်ဗျာလောကမှာချမ်းသာလည်းရှိတယ်ဆင်းရဲလည်းရှိတယ်ထောက်တာရှိတယ်ရုပ်စွတာလည်းရှိတယ်အသက်ရှိတာရှိတယ်အသက်တိုးတာရှိတယ်ညံကောင်းတာရှိတယ်ညံလုံးတာရှိတယ်တချို့မြင့်မြတ်တာရှိတယ်နေကြတာရှိတယ်အဲ့ဒါဘာကြောင့်လဲအဲ့မှာတစ်ချက်ချင်းရှင်းပြသွားဒါကြီးပဲညံကောင်းခြင်းအကြောင်းကမိစ္ဆာတိတို့မယူတာ
慢慢跟人说明个，刚刚我们见到人家讲那边，慢慢运动在边咯，冇在路边见到人咯，人都嘛不的，对吗？但是慢运说动在件阿布玛达给啥？但是没啥对不对？那提个对提，没有讲那接得了咯，讲那就没啊个，没把我就是在那个呗，现在他们就是在那个呗，没把就是咱们西部上的偏薄喏，都来了，没有吧不？刚讲那个，哎，你就有这种规格的干部喏。အဲ့ဒီယူမယူတဲ့ပေါင်းချက်မှာကြည့်လာတယ်ကျွန်တော်ဘယ်လိုပဲပြောဗျာရိုးရာရယုံကြည်တဲ့ပုဂ္ဂိုလ်ပြောဘယ်လိုပဲပြောမှားတဲ့ထဲမှာဆိုမွေးမလာဘူးပြီးတော့မှန်တာကိုသိရတယ်တရားကယုံကြည်ဖို့ပြောနေတာမဟုတ်ဘူးမှန်မှန်ကန်ကန်တွေးခေါ်ဖို့မှန်မှန်ကန်ကန်ယူဆဖို့ပြောနေတာသူ့ကိုယ်ကခံကျွန်တော်ပြောတာမဟုတ်ဘူးတရားအဲ့ဒါသိတဲ့ဘောကြဘူးသူ့ကိုကြည်လို့ပါစေဘယ်တော့မှမလုပ်ခဲ့ဘူးကိုတိုင်းမှန်မှန်ကန်ကန်သုံးသပ်ဆုံးဖြတ်နိုင်တဲ့ပုံကိုရပြအောင်မင်းတို့ကျင့်လိုက်ကျေးဇူးတင်ပါတော့ပြောစရာလို့ကျေးဇူးတင်လာနိုင်တယ်အဲကြောင့်ဘုရားကလေဒိဋ္ဌိကိုအရင်သတ်ခိုင်းတာဒိဋ္ဌိကိုရင်မတတ်ကြဘူးဒိဋ္ဌိနဲ့လွဲနေကြတာလေပြီးတော့ပိစုပ္ပတ္ထနဲ့မှားသွားပြီနှုတ်တဲ့ညနေရင်ညာရှိထင်ရင်ပိစုပ္ပတ္ထရှိတယ်ဉာဏ်သာရှိကြည့်တဲ့ကိုမှားကြတဲ့မှားတွေပြန်ကြည့်လိုက်မှန်တယ်လို့ကိုမှထင်စရာအကြောင်းမရှိဘူးအမှားတွေပဲထင်တယ်ပြီးတော့ဗဒ္ဒန်အရိယတွေကိုမဖူးမြင်လို့ချင်းစားတဲ့ဤသောအကြောင်းဗဒ္ဒန်ရှိတယ်အရိယဆိုတာကကိလေသာကင်းစင်အောင်ကျင့်နေတဲ့ပုံကိုယ်တွေမမြင်ခြင်းဘူးပုရဏကတ္တပတော့မကလိကောတာတော့ဒီတိုင်းပဲလေပြန်မမြင်ခြင်းဘူးဘာဖြစ်လို့သူတို့ကိုယ်တိုင်ပြန်ဒီရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တို့ရဲ့ဆရာဖြစ်လာတဲ့သေစီဆရာလည်းဒီတိုင်းပဲဥပါဒေသနဲ့ကောလိတသူတို့တရားရပြီးတော့ဆရာတော်ပြောတယ်ဆရာကျင့်နေတဲ့တရားမှားနေတယ်ဘယ်ကမှားတယ်တော့ပြောမှားနေတာမှန်တဲ့တရားကျင့်နေပြီရှိတယ်ဥမာဘုရားမှာကတ္တဂေါရမအသက်ငယ်သေးတယ်အသက်35ပါဗုဒ္ဓဖြစ်တယ်ရာဇရောအသက်36ပဲရှိတယ်တစ်သက်လုံးသူယူလာတဲ့အယူဆကြည့်ခွားနေပြီလေငါက OG กว่า OG ကနေတော့ OD လေးသွားလို့နေတော့ထုံးစံမရှိဘူးတဲ့ OD ကသာ OG လာလောက်မှာသွားမနေဘူးတဲ့လောကမှာကြည့်လိုက်တယ်မှားတယ်လို့လည်းမှန်းတယ်ပဲပုံများမှားတယ်လို့များအဲ့လိုလည်းငါလူဖြစ်တယ်ငယ်ဆောက်ဆရာကောင်းတာဟုတ်တာပေါ့မှန်တဲ့ပုဂ္ဂိုလ်သိမချက်ဘူးပြောခံကြောက်အရိယာဆိုတာကိလေသာပြောင်းကျူစားတာကိုရှိတဲ့သူကိုမချက်အောင်မုန်းတဲ့ပုဂ္ဂိုလ်ချစ်တာမိတဲ့ပုဂ္ဂိုလ်တတိယအကုန်တင်ပေးတယ်အဲ့ဆိုတော့ဗျာဓာတ်ရဆွဲနေတဲ့ပုဂ္ဂိုလ်မဆွဲပါနဲ့ပြောမချက်ဘူးသူဆွဲနေတာဟုတ်ဗျာဒါကြောင့်မို့လောဘကြီးတဲ့ပုဂ္ဂိုလ်တွေကိုတရားဟောလို့မရဘူးအတ္တကြီးတဲ့ပုဂ္ဂိုလ်တရားဟောလို့မရဘူးဒါကြောင့်ကြည့်ပါလားအရိယကိုမဖူးခြင်းဘူးဘာဖြစ်လို့သူ့ကိုချွတ်မှဆိုလို့နော်ကံကောင်းတယ်ဗျအဲ့ဒါကြောင့်ကောင်းတဲ့ကံကိုထိန်းထားဖို့လိုတာပေါ့ဒီမှာပြောရတဲ့အကြီးဆုံးအပြစ်လို့မှန်ဟုတ်တာပေါ့နိယတမိစ္ဆာလေးကြည့်ကျွန်တော်ပင်စာနန္ဒရကံ၅ပါးရှိတာပေါ့အမေကိုတတ်တာအဖေကိုတတ်တာပြီးတော့ရဟန္တာတတ်တာတန်ခါကိုနှစ်ဖက်ကွဲအောင်လုပ်တာဘုရားကိုဒုက္ခပေးတာအချက်၅ချက်ဒီ၅ချက်ကိုကျွလွန်ရင်အဝိဇ္ဇကြောက်ကြမယ်ပေါ့အဲ့ဒီ၅ချက်ထက်ကချက်ကိုကျွလွန်တဲ့ပုဂ္ဂိုလ်နဲ့နိယတမိစ္ဆာတိကျွလွန်တဲ့ပုဂ္ဂိုလ်ယူဆတဲ့ပုဂ္ဂိုလ်ပေါ့နှစ်ယောက်ကိုရှင်းကြည့်လိုက်နှစ်ယောက်ဆုံးတော့အဝိဇ္ဇကြဒါပေမဲ့သူတို့အဝိဇ္ဇကိုဒီနေ့ကြမနေ့ကကဘာပြတ်မယ်ဆိုရင်ကဘာမပြတ်ခင်မှာအမေကိုတတ်တဲ့ပုဂ္ဂိုလ်အဖေတတ်တဲ့ပုဂ္ဂိုလ်လွတ်နိုင်သေးတယ်ဒါပေမဲ့မှားယွင်းတဲ့ယူဆကိုယူဆပြီးတော့မြဲတယ်လို့ထင်တဲ့ပုဂ္ဂိုလ်ကမလွတ်နိုင်ဘူးရှင်ကကဘာတဲ့ကဘာမှာဘာနဲ့ခွဲလောက်စစ်ကြောဝါဒနန္ဒရှိတာပေါ့စစ်ကြောဝါဒဂရေသိမ့်မပြည့်စည်တာလေကျန်တဲ့စစ်ကြောဝါဒကြံသေးတာဟိုအဲကြောင့်မှားယွင်းတဲ့ယူမိစေတယ်ပြောရင်လည်းမှားတယ်လုပ်ရင်လည်းမှားတယ်တွေ့တယ်မှားတယ်မှန်တဲ့အကြောင်းမရှိဘူးနော်ရှင်မြတ်မှားမှန်ဘာပြောတာတော့မေးစရာပေါ့ဦးဇင်းတို့ဘုရားဝါဒအမှန်ဆိုတာကံကိုယုံကြည်တယ်ကံဆိုတာကမကောင်းတာမလုပ်ရဘူးကောင်းတာလုပ်ရမယ်ဒါကယုံကြည်တာကံနဲ့မရသေးဘူးကံပြောင်းအောင်ကျင့်သုံးတာကံကောင်းအောင်လုပ်နေနဲ့ကံကောင်းတာလုပ်ဖို့ဆိုဘုရားပွင့်တယ်လို့
ကဘာဆက်ဆက်မှာကိစ္စဆက်မှာကံကောင်းတယ်လို့ရှိတာပဲလေခုနဲ့ညမှာကံကောင်းတယ်လို့ရှိတာပဲပြပွင့်သူတို့မှာပြမှာမရှိတယ်ကံကတော့ကောင်းနေမှာပဲဒါပေမဲ့အဲ့ဒီကောင်းတဲ့ကံဆိုတဲ့ဖြစ်ကိုရောက်လာနိုင်တယ်အဲကြောင့်ကံကောင်းတဲ့အပြင်ကံပြောင်းခြင်းရတယ်ဘာဖြစ်လို့ကံကောင်းနေတာလဲတဏှာရှိလို့ပေါ့တဏှာသမုဒိယအဲ့ဆိုရလာမှာဒုက္ခဒါကြောင့်ဗုဒ္ဓဝါဒတော့ရှင်းရှင်းလင်းလင်းပဲဘု து ယုံပါဟောတာဒါပေမဲ့နံပါတ်1ဒုစရမလုပ်မိစေနဲ့နံပါတ်2စိတ်ထဲမှာအာဟုတော့မထားမိစေနဲ့ဘာဖြစ်လို့ဒုစရမလုပ်ခိုင်းတာလဲအပြစ်ပေးခံမှာလဲဘာဖြစ်လို့အာဟုတော့စမဖြစ်ခိုင်းတာလဲကိုယ့်ကိုအပြစ်တင်မိမှာဆိုလို့ပြီးတော့ဒါဆိုရင်ဒီကိုကောင်းတဲ့စိတ်ကိုထားပြီးတော့ကောင်းတာလုပ်နေမယ်ဆိုရင်ပေါ့တွေးကြည့်လိုက်ကောင်းတာလုပ်တဲ့ပုဂ္ဂိုလ်တွေကတွေးလိုက်ရင်စိတ်ချမ်းသာတာဒါပေမဲ့အဲ့ဒီစိတ်ချမ်းသာတာမမြဲဘူးလေဒါကြောင့်မို့သူကအနိစ္စဒုက္ခအနတ္တတို့ဟောတာကိုနိဗ္ဗာန်ကိုရောက်အောင်သွားလိုက်နော်ဒါကြောင့်ဘုရားကသမ္မာဒိဋ္ဌိကိုခေါ်တယ်သူများကမဟုတ်မိစ္ဆာဒိဋ္ဌိခေါ်တယ်သမ္မာဒိဋ္ဌိကကိုယ်တိုင်ကျင့်တော့မိစ္ဆာဒိဋ္ဌိကကျင့်တော့သူကိုယုံကြည်မင်းတို့ကိုယ်ွယ်မင်းတို့ဖန်ဆင်းပေးမယ်မင်းတို့လုပ်တာလုပ်ပေးမယ်အခုဒီဘာမှမလုပ်ပေးဘူးစားစရာလည်းကိုယ်ကိုချရတာပဲအဲကြောင့်ကိုအားကိုရတာဟာနော်ပြီးတော့ Odessa အာယုန်နဲ့မစွတ်ဆက်နိုင်ပဲတောင်တတ်ပြီးအဖြစ်သည် Odessa စိတ်ပြန့်လွင့်လုံးသိမလို့သိမသိဘူးပြောသိမပြောသိမသိပြောချင်တာပဲသိတယ်ပြောချလိုက်တာပဲမှားbien sorry no ဒီတော့ပဲကံကလေ sorry တော့လို့မရဘူးခက်တာကအေး Odessa ကသူ့ကိုယ်တိုင်ကမောင်းလို့တွန်းနေတယ်ဒါကြောင့်မို့မောဟအာရိကနတ္တဘ Odessa က၄ခုရှိတယ်အမှန်မသိတဲ့ပုဂ္ဂိုလ်တရားတန်ဖို့မထားဘူးပတ်ဝန်းကျင်ကြီးမဆိုင်ဘူးလှုပ်ချင်တာလှုပ်တယ်ဒီ Odessa လှုပ်ချင်တာလှုပ်တာခက်တာကလူဆိုတဲ့ပုဂ္ဂိုလ်ကိုယ်ကလှုပ်ချင်တာလှုပ်တာဗျသူများလှုပ်ချင်တာလှုပ်မချက်ဘူးနော်အဲ့ဒါကြောင့်သတိထားတွက်ကြည့်ပေါ့ကောင်းတာနဲ့မကောင်းတာကိုစားစရာရွေးခိုင်းကောင်းတာရွေးလိုက်လှုပ်စရာလှုပ်ခိုင်းဆင်ရွေးလိုက်ကောင်းတယ်ဟုတ်တော့ကွာအမင်းအဲ့မျိုးစိတ်ကလွင့်တာ哦ပြီးတော့လက္ခဏာတဲ့လေတက်ခတ်တဲ့အတွက်လှုပ်နေတဲ့ရေလိုမမြင်သက်ခြင်းလက္ခဏာရှိတယ်လေတက်တဲ့ကမှရေကလှုပ်တယ်လို့ပဲအာရုံတက်ခတ်တဲ့မှာစိတ်ကလှုပ်နေတယ်ဘယ်မှမဆွဲဘူးဘယ်မှတန်ဖို့မထားဘူးလှုပ်ချင်တာဆွလှုပ်တာပြီးတော့ကိစ္စတဲ့လေတက်တဲ့တကုံးလုံးလှုပ်ရှားခြင်းကိစ္စရှိတယ်ပုံမှာတွေ့ရတယ်လေတက်တဲ့ရှစ်လှုပ်နေတာအဲတကုံးခေါ်တာဟုတ်ဒီလိုပဲစိတ်ကအမြဲတမ်းလှုပ်နေတာစိတ်မနေတာပေါ့လေခဏမနေတာဒီလောက်ကြိုက်တဲ့ခွေးလို့ပေါ့ညင်ညင်မနေဘူးဘလို့မနေလို့မရပြီးတော့ပိစုပ္ပတ္ထန်နဲ့ကြောက်ကက်နဲ့ပုတ်ခက်အပ်တဲ့အတွက်ဝန်းကျင်အနှံ့ပြတ်တဲ့ပြလို့ထဝန်းကျင်လေဒီအဖြစ်လျင်ညာရှိယူထင်လာတယ်ညနေစဉ်းစားလိုက်တဲ့အခါမှာဩဒိသဆိုတာပြပုံတဲ့ကိုခဲပြချတယ်လို့လွင့်နေသွားတာဒီတိုင်းပဲစိတ်ကလွင့်နေတာဘယ်မှအတ္တိတရားမရှိဘူးဟိုကတွေးလိုက်ဒီကတွေးလိုက်ဟိုကတွေးလိုက်ဒီကတွေးလိုက်ပြီးတော့ပဋ္ဌာထံစိတ်မငြိမ်သက်သောအဖြစ်မသိမလျော်နှုံသွင်းခြင်းအာယောနေသောမနတိကာရနေနေသောအကြောပဒနာရှိတယ်အတွေးမမှန်အတွေးမမှန်တဲ့ပုဂ္ဂိုလ်ကမှန်တာမတွေ့ဘူးဒါကြောင့်ဘုရားကဝင်တွဲမှာကတ်ထားစိတ်ကိုကြားလိုက်ရင်အတွေးမှန်လာတယ်အဲ့ဒါသမ္မာသင်္ကပ္ပခေါ်တယ်ထီတာကိုသိနေထီတယ်ကြာရင်ထီတာတခြားသိတာတခြားသိလာတယ်အဲ့ဒါမှန်မှန်သိတာသမ္မာဒိဋ္ဌိကြိုက်တဲ့ချိန်တွေ့လိုက်သမ္မာသင်္ကပ္ပအဲ့လိုမဟုတ်ဘဲနဲ့အာယုံကဟိုမှာကတ်လိုက်ဒီမှာကတ်လိုက်ဟိုမှာကတ်လိုက်ဒီမှာကတ်လိုက်ကြာမှာဖြစ်တယ်ဘယ်ဟာမှအတ္တိတရားမရှိဘူးအဲ့ဆိုရင်စိတ်ထားမမှန်ရင်လည်းပဲအကုသိုလ်ဖြစ်ဖို့လိုကူတာပေါ့ပြီးတော့321ထိနာတောင်းဆောင်ခြင်းပြင်ခြင်းသဘောကထိနာလှုပ်ရှင်မှုပေါ့ပြင်းအထုမကင်းရဲ့လက္ခဏာရှိတယ်လုံးလအဝိယကိုပယ်ပြောင်းခြင်းကိစ္စရှိတယ်ထိနာကလူတရားကိုအကုသိုလ်ကြီးကြီးမားမားဖြစ်စေတာမဟုတ်ဘူးဒါပေမဲ့ကုသိုလ်သေးသေးလေးကိုတောင်မှမလုပ်ထိနာတဲ့ဘောသူကနိဝရဏကိုထိနာနိဝရဏမရဘူးပြင်းတယ်ဒါပေမဲ့မဟုတ်တာလို့ကိုပြောကြည့်ထိတ်ဆုံးကထိနာကသူကိုယ်တိုင်အကုသိုလ်ဆိုတော့လေကုသိုလ်
ဖြစ်မဲ့စိတ်ကိုတားဒါကြောင့်ကိုတွန်းဆုတ်တာလှုပ်ချင်ဖို့ပြင်းတာနှွဲနေတာမျိုးသူရဲ့ကိစ္စကလုံးလဝိရိယကိုပယ်ပြောက်ခြင်းကုသိုလ်လုံးမဲ့ဆိုရင်လုံးလဝိရိယမရှိဘူးပြင်းတီးပြင်းချောင်းတဲ့တချို့ယောဂီတွေရှိတယ်ယောဂီတို့တရားထိုင်ချင်ရောက်ပြီလေဆိုအဲ့လိုလုပ်နေတာကုသိုလ်မှာပြီးတော့ပိစုပ္ပတံတွန်းဆုတ်ခြင်းသဘောကိုဉာဏ်အားရှိရထင်ခြင်းပိစုပ္ပတံရှိတယ်ဉာဏ်နဲ့ကြည့်လိုက်တဲ့အခါမှာထိနာဆိုတာပြင်းတာပဲတွန်းဆုတ်တာပဲကောင်းတာလုပ်ဖို့ဆိုရင်လက်ညွန့်နေတာမျိုးပြီးတော့ဗလာဒံအာယောနေသောမနတိကာလည်းနေသောအကြောင်းခံကြည့်စိတ်ထားမမှန်တာအဲကြောင့်ဘုရားကယောနေသောမနတိကာယောနေသောတင်သောအဖြစ်မနတိစိတ်မှာကာရထားစိတ်ကောင်းထားစိတ်ကောင်းမထားရင်အခုတန်းစီနေကြောပြီးတော့မိတ်တမစွမ်းနိုင်ခြင်းပင်ပန်းခြင်းအလိုအပြင်ထိုင်မှန်ခြင်းငြိမ့်ငံခြင်းသဘောတည်းမိတ်တာထိနာနဲ့မိတ်တာကထိနာကပြင်းတာမိတ်တာကမလုပ်ဘူးထိနာကပြင်းတာဆိုရင်မိတ်တာကမကြောက်ခိုက်တာတရားထိုင်သိတာအောင်ဆိုင်တယ်အောင်မဆိုင်တော့ဘူးမရတော့ဘူးဖြစ်လာပြီပရမပြင်းလာတာကထိနာနိုင်တော့တာကမိတ်တာပြင်းလို့မလုပ်ချင်တာပြင်းတာကထိနာလုပ်ချင်တာမိတ်တာလက္ခဏာအမှု၌မွေ့မကောင်းခြင်းမလျော်ခြင်းလက္ခဏာရှိတယ်ကုသိုလ်လို့ကြားကြမလုပ်ချင်မပြောဘူးကုသိုလ်လို့ရတယ်ကိစ္စဝိညာဉ်ဒေါရတွေကိုပိတ်ခြင်းကိစ္စရှိတယ်ဝိညာဉ်ဒေါရပိတ်ပြီဆိုမှငိုက်ပြီပေါ့ကြားလည်းမကြားတော့မျက်စိပါပိတ်အဲ့ဒါသူ့လို့ပဲဒါကြောင့်ငိုက်ပြီဆိုတရားတယ်ဒီလိုမှမိတ္တဝင်နေပြီးတော့ပိစုပ္ပတံတောင်းဆုတ်တွေဖြစ်နေရင်ပိစုပ္ပတံရှိတယ်တနည်းမှန်ခြင်းငိုက်ခြင်းကိုဖြစ်စေခြင်းပိစုပ္ပတံရှိတယ်အဲ့ဒီအနုဒ္ဒနာမှာခဏမှင်းလိုက်မလေးဟာလားမိတ္တပဲချမ်းပေါ့ပြီးတော့ဗရဒံအာယောနေသောမနတိကာလည်းနေသောအကြောင်းဗရဒံရှိတယ်ဟိုအာယောနေသောမနတိကာကြောက်စရာပဲပြုအတ္တတမပဏိတိစိတ်ကောင်းထားဖို့လိုအပ်တယ်ပြီးတော့ထိနာမေတ္တာထူကြတယ်အာထုခြင်းမရှိပဲတောင်းဆုတ်တာပြင်းတဲ့သဘောကထိနာသဘောပါပဲဆွမ်းဆောင်မှုကင်းပြီးတော့ပင်ပန်းခြင်းသဘောကမေတ္တာသဘောပါပဲဒီလိုမျိုးထူပါတယ်လို့လည်းမှတ်လိုက်ပြင်းရင်ထိနာမလုပ်ရင်မေတ္တာဘာဖြစ်လို့မလုပ်တာပြင်းလို့မလုပ်တာပေါ့ရှင်းရှင်းလေးထိနာမေတ္တာနှစ်ပါးလုံးဟာတဲ့ကုသိုလ်လုပ်တဲ့နေရာမှာမပြောဘူးတဲ့ကိုယ်လည်းကုသိုလ်ကိုတဆန့်တငင်ရင်ရှိတာချင်းတူပါတယ်ဟုတ်တယ်ကုသိုလ်လုပ်ပြီးဆိုရင်ပြန်တယ်အဲ့ဒါလောက်တာလေအဲ့ဒါကိုယ်လည်းကိုတဆန့်ငင်လောက်တာလေပြင်းတဲ့ပုံစံပေါ့ပြီးတော့မတင်နှုံသွင်းခြင်းဟုဆိုတော့အာယောနေတော်မနတိကာရဟာခိနာမေတ္တာရဲ့နိဂတ်တဲ့အကြောင်းပါပဲအဲ့ဆိုတော့ဗျာစိတ်ကောင်းထားဖို့ပဲကြည့်တော့တာစိတ်ကောင်းတာမထိုင်တော့ပြဿနာမသေးဘူးခိနာမေတ္တာကြောင့်ရလာမယ်အပြည့်ကကြီးကြီးမားမားမရှိဘူးဒါပေမဲ့ကောင်းတဲ့ကြိုးတော့ရစရာအကြောင်းကိုမရှိတာကိုယ်တို့လည်းမဖြစ်ဘူးအရိယာလည်းမဖြစ်ဘူးပြီးတော့လူနဲ့လည်းမဖြစ်ဘူးနော်ဒါပြီးမာနရှိရင်ဘာဖြစ်မလဲထောင်လွှားတကြွခြင်းလက္ခဏာရှိပါလေကြွားတကယ်စဉ်းစားကြည့်တာကြွားစရာလူလားဆိုတော့မလိုဘူးဒါပေမဲ့ကြွနေမိတာတွေ့လားမတွေ့တာငါတော်တာလေနေတိုင်းကိုကြွားခြင်းမာနကကြွားတာတဲ့တဘာဝရှိတယ်ကြွားတယ်ဆိုတော့ဘာဖြစ်မလဲသူများကိုအပြစ်ပြောမှာပေါ့ကြည့်လိုက်ကိစ္စကိုချိမြောက်ခြင်းကိစ္စရှိတယ်ကိုမွန်းတင်မင်းတို့တဲ့ငါတော်တာပေါ့ရုပ်စင်နဲ့မင်းတို့တဲ့ငါချောတာပေါ့ကျိုးစင်နဲ့မင်းတို့တဲ့ငါယောဂကင်းတာပေါ့အဲ့မျိုးကောင်းတာအလုံးကိုသူ့ကိုယ်သူချိမွန်းတယ်မကောင်းတာအလုံးသူများအပြစ်ပေါ့ချတာမာနကလည်းကြောက်စရာမျိုးဘာဖြစ်လို့များဘဝရတဲ့အခါမှာဘဝတွေကနေကြနေတာလေဘာဖြစ်လို့များတချို့ပုဂ္ဂိုလ်တွေကဘဝရတဲ့အခါမှာမြင့်မားနေတာလေသူဘာလို့နေမြတ်စွာဘုရားမေးတာကိုမာနရှိတဲ့ပုဂ္ဂိုလ်တွေဘဝရရင်ဘဝနေကြပါလေမာနကင်းတဲ့ပုဂ္ဂိုလ်တွေကဘဝရရင်ဘဝမြင့်မားပါလေအနည်းအမြင့်ကမမြည်ဘူးလေဆုံးမတဲ့ပုဂ္ဂိုလ်ရှိလို့မာနကိုရှုတ်လိုက်တဲ့ခါမှာကံကောင်းရောမြင့်သွားတယ်မြင့်လာတဲ့အခါမှာဆုံးမမဲ့လို့မရှိတော့အောက်ပြန်ကျသွားတယ်အနည်းအမြင့်ပဲအဲကြောင့်ဆုံးမမဲ့လို့ရှိကိုရှိရတယ်ဗျဒီဝိသခါဆိုတာအဖိုးကြီးကိုဆုံးမတာပဲလေမိဂါရတထေကြီးတို့ကိုစွမ်းနေပြောမှာမိသားစုဒုစရုံပြောင်းတယ်ဘိုးကြီးကိုသူကဆုံးမဖို့စောင့်နေတာချင်းညမပေးဘူးမိသားစုကိုပြင်ပြီးတော့ဆုံးကတဲ့ချိန်မှလည်းပဲသူ့ကိုပေါ်တယ်အရိယာတွေရောက်နေပြီလားဖူးပါ
with a gabachi. Home bully, a good sheet in Yamabachi. The Mera Gilam, the user of Giram. Sheet. Through Zina, Palilo, Zina, Yama Kora Zina, no? Through a Gina, Ala Gina about Jane, Jane a woman. I go to Kings in the Boba, Shessiam Lulogu. I go to hear the poem and Livia. We have no long there. Pama, more howling. Who is she there? More. 4 years, 8 people go and go. 2 years, 2 months, for Canada. 2 months, Emma, really young there. Without a pure love, Lagida. No, you're in Lily, that's the only man in a gala. Oh, more the other, shut up, oh, she's a coneda, Diamond Ariade. At a poem, too. Other car. Mezzanino. Chima do a chida, Chima. A body, the other would be a woman, no be out. Chakabin. Point about Sona Cane, Shebia, Grosoma. Yakama, Hounds either. Hounds Anida. Poinale at Honga, the same Zara. We go at Honga, with a castle at Honga, I take up Balade Puto, don't need. To go to the Kenjina, oh, Arane, with a Kanincha. Chamandela, Dinadela, Mobo, the taste on it, Amakan Janetella, oh, tea. Rane, Saragoro, to my man Tiba. Manam Jadi, a booya. Here go, pay for Yadwa. Shimarano, Chama Mabu, Anamo, Engo, Kayapen Bay, Kaya Yola Kama. We got at the Tiali. Nago, a bit yoke the wood. To live a bit your money to it, yeah, by that time, let them go. Tell him, take a not honey that. Tiaga do, maybe the Yahoo. So, Pidora. I can't Pabila, Shemia. Here, Trimmer, Chisu in Coneda, Migin Luavi, Adamo, Namaga, Migara, Madal, with a heart. Allow Ben Jimar and Mana Shinishi. Mar and Margo made a book of Yoin, Lacan, Dure, Tam be met. Mia. Go to the book of Piora Damali, Mana Cani, Umujo. Hola, nobody in Love. I am Mana with the Oguma Bidakama. Tom don't Oguma Bid. We got Tom you recently. We got out of wake up. Tom you like, the Loma Pudo Yarrow. Lua Saga, your young Lunia by Mana went on in Yarrow, Tom a penny. I'm a general Tom. Mana Jubian being, they got out. The Kododabo. Kododra, the Navan. Pinya Yama, to Takan Bobo. To the Ahola vision, to me, the Achachian. Tabi Mavia, Mana. What a Kuyada Kama. What the Tidemi Pina. To net to do Poundaga, they could need. The good is what they did, Emily, going over to Canada. That's a one blue need a Bobo Suro. I look at Bobo, think a Gino Pound. The name of Mommy Sugarega, take him to Gino. I don't have a papillus to a John Wadella. Oh, my big one, she. Shemia, oh, my, I love you in a booty. Just tell you, Viva. Manane, together go sing you. Manaji of you. I don't know. Begonia said, Mom, you bake a to Dona Pima. Dona Jew. They being a jama. Now you be lying to Chinema. Managa Lova, Lova, the Jimanari. To Jinema, Tabime to Chompima. Up and Yajaras and Chopina told it. She be later. Mana, she go machine. Mana, Chibi's but do Guma attend Chibu. Did I make Guma Manabon? Mana when I was in Ludan or Tinjidan. A Managa and let me pro. What a Yomabo. Over in level 10 easier, corner Bobo, the cooper. She may Bayabi with the Shima Pepe Baboyabi. Always of where you go, what are holy? Tandara, what are the Okado, most than higher. Nandra was Sema Lumia Boga.
看那个 people， 里面的库吧，变为了别了，我有的，像那像我按马那边，我们家马我输了，啊，天气看见了，不要不把的，不是说来地带没的，天气看见了，啊，天地上的山天气上高呢，那就把弄的，我也就变，我也就变把别的马那追了，我的不啊，马那我不着，好些，没来不。တော်လေးမလွယ်ဘူးတော်လေးမလွယ်အဲကြောင့်ကိုလုပ်တဲ့အလုပ်တစ်ခုဟာကြွားဖို့လားသိဖို့လားဒါလည်းတော့လိုတယ်ဦးဇင်းတော်ကြွားဖို့အတွက်ဘွဲတွေယူခဲ့ရတာဒါပေမဲ့အခုတော့ယူတော့ပါဘူးဗျာကြားပြီးတော့မထူတော့ဘူးလေအရင်ကတော့ဒီယူချက်နဲ့လုပ်ခဲ့တာပဲဒါပေမဲ့ဘာထူလဲအချင်းကုန်တယ်အဖို့တော့တယ်ဘယ်လုပ်ကိုလုပ်လို့မာနမပါစေနဲ့ငါလုံနိုင်တယ်ပြောစရာမလိုဘူးလုံနေတော်ပြီလေငါပဲလူတယ်ပြောစရာမလိုဘူးလူတိုင်းမှာမာနဖြစ်တတ်တယ်မာနကအောစရာကောင်းတယ်ဥဒ္ဒလုတ်တဲ့ခါမှာလည်းမာနရှိတတ်တယ်ငါလူရှင်လေငါလူတာလေတော့မာနဇပ်ပေဒီမာနဖြစ်တတ်တယ်တဲ့ဓာတ်တယ်မကဘူးငါသီလပြည့်စုံတဲ့ပုဂ္ဂိုလ်ဟိုကောင်လေသီလတယောက်မှမရှိဘူးကြောဖြစ်တတ်တယ်ငါတရားမြတ်တဲ့နိုင်တယ်မင်းတို့လို့တရားမထိုင်တဲ့ကောင်မဟုတ်ဘူးအကြောဒါနာသီလဘာဝနာခေါ်တဲ့တရားသုံးခုအကြောင်းပြုတယ်လူတိုင်းမှာမာနဖြစ်တတ်တယ်မလွယ်ဘူးဒါကြောင့်မို့မာနမရှိအောင်ကြိုးစားတယ်ရှိတတ်တာမဟုတ်ဘူးရှိကိုရှိတာပါဒါကြောင့်မို့ထောင်းနဲ့ဖြစ်တယ်ပြီးတော့ဗြဟ္မဏ်ဒိဋ္ဌိဝိပယုလောဘနဲ့ဒီတော့အကြောင်းပဋ္ဌာန်းရှိတယ်ဟုတ်တယ်လောဘမှု8ပါးရှိပါတယ်ဒိဋ္ဌိတံပြော4ပါးဒိဋ္ဌိဝိပယု4ပါးဒိဋ္ဌိကဒိဋ္ဌိရှင်တဲ့4ပါးမှာမာနကဒိဋ္ဌိမရှင်တဲ့4ပါးမှာဟုတ်တယ်ဘာဖြစ်လို့ဒိဋ္ဌိမရှင်တဲ့4ပါးမှာသူကဖြစ်တာလေဆိုတော့မာနဆိုတာအရေးသွေးကိုကြည့်ရတယ်ဒိဋ္ဌိကခန္ဓာကြည့်တာငါတော်တာငါမဟုတ်ဘူးလေငါတော်တာအရေးသွေးငါတော်တယ်လို့ပြောရင်မာနငါလို့ပြောရင်ဒိဋ္ဌိအဲငါလို့ပြောတဲ့အခါမှာဒိဋ္ဌိတန်ပြောငါတော်လို့ပြောတဲ့အခါမှာဒိဋ္ဌိကိုပြောဒါမဲ့လောဘပဲနော်ဒါကြောင့်မို့သူကယူတော်ချင်းကဲ့သို့အယူနဲ့ပြုလို့မှန်လာတယ်မာနကြည့်တဲ့ပုဂ္ဂိုလ်ကအယူလိုပဲသနာစရာကောင်းတယ်ကြွားတာမလို့ကုသိုလ်လုပ်တဲ့နေရာမှာလည်းဒီတိုင်းပဲဒီဝတ်စားရပြန်နေအောင်ဝတ်ပြီးလာကြတာကောင်းတယ်ကောင်းတာပေါ့ကြည့်လို့ကောင်းတယ်လေတော့သူစိတ်ကိုသူပြန်ကြည့်ဝဲယူတဲ့ခန္ဓာမှာဆိုတော့ဟုတ်တယ်သူတက်ဖို့တယ်ဝဲယူတာပမာနိုင်ငံမှာလည်းတက်ဖို့တာပဲဒီနိုင်ငံမှာလည်းတက်ဖို့တာပဲအဲဖုံးရတော့မထူပါဘူးသင်္ကန်းယူတဲ့ဟာပဲဘာမှဘောရအောင်မရှိဘူးကျင်းရဖက်မှာဝုတ်ပြီးရိုက်တော့ပြောတတ်ဘူးဖုံးရမိုးရဘူးမရှိဘူးသူတို့ဒီပမာနိုင်ငံမှာပေါ့နော်ဝိတယ်လို့တွေ့ဟိုတရားခံလို့လေတိုက်တော့တဲ့ခါမှာမနေ့စမထားခြင်းဘူးပြီးတော့မနေ့ထားတဲ့အချင်းမရှိဘူးဝဲယူတော့မနေ့မနေ့စိုးသွားတာဗျာ3 နာရီလောက်သွားရတော့ပြင်းလာမလေးကြွားနေတော့သူလှတယ်ပေါ့ထိုးပါဝဲရခဏလာပြီထိုင်နေရသူတို့မိတ်ကရရောဘာသူတို့ကချွေးချီလို့မှမရတာသူတို့ကြည့်ရတယ်ချွေးထွက်ပြီးနေရလို့ပဲမလေးတွေ့ပူလာတော့တာပဲကြည့်လိုက်အဲချွေးထွက်မှဆိုတော့သူတအားကြောက်တယ်နော်ကြွားစရာနေရာမှာကြွားတာကိစ္စမရှိဘူးဒါပေမဲ့ကုသိုလ်လုပ်တဲ့နေရာမှာကြွားစရာမဟုတ်ဒါဘူးဆိုလို့အဲကြောင်းလာတဲ့ခါမှာလဲကြွားစရာယူလာပါနဲ့ကုသိုလ်လုပ်တဲ့နေရာမှာလဲကြွားစရာမဖြစ်အောင်လေးပါဘာမှမဖြစ်ဘူးသူများကအထင်ကြီးမှာကုသိုလ်ဖြစ်တာမဟုတ်ဘူးခက်တာကငါလူရှင်ဆိုတာကိုသိစေခြင်းလို့အဝဆအစာပြောင်းပြီးတော့ဝကြတယ်အဲ့ဒါမာနပဲချမ်းမဟုတ်ဘူးမာနပဲရှင်ပြရင်ဒီတော့ဝါမှာပေါ့အခုဒီကိုမာနမကြတယ်ဘယ်သူမောနေပြောလို့တော့ဝို့ပေါ့မင်းကျင်းကျပဲမောနေတော့မနာနဲ့လေဝို့ပြီးတော့လာမှာပေါ့ဒါပေမဲ့ကြွားစရာပြောင်းဝိုးစရာမလိုဘူးလို့ပြောဝါမှာလူတွေပင်ပန်းတာဟာလောဘကြောင့်တတ်မဟုတ်ဘူးမာနရပါတယ်လူရဝင်ခြင်းတယ်လေသူများစားသလိုကိုစားခြင်းတယ်လေသူများသုံးတယ်လို့ကိုသုံးခြင်းတယ်လေသူများပိုင်တယ်လို့ကိုပိုင်ခြင်းတယ်လေဒါကြောင့်မာနကဒိဋ္ဌိကိုအဖြစ်ပြီးရောအဲ့လိုအတ္တကြီးလွယ်ပါဘူးမလွယ်ပါဘူးနော်ရှော့ကြပါဦးရှော့ကြပါဟုတ်ပြီ
ဒီနေ့ပြောနေတယ်တော့နေစနေဒေါသဖြစ်စီကြောင့်သဘောတည်ဒေါသဟုတ်တယ်နေအောင်ဆက်ကြည့်လိုက်သူမျက်စိပြက်စီသွားအစကရည်နေတဲ့မျက်နှာလေးဆက်ကြည့်လိုက်ချက်ပြက်အဲ့ဒေါသနော်ဖြစ်စီကြောင့်သဘောကဒေါသနဲ့တနည်းတဲ့မိမိကိုယ်တိုင်ဖြစ်စီတယ်လို့ဒေါသတနည်းဖြစ်စီခြင်းပြင်းမခြင်းသဘောကဒေါသပြလိုက်ဆိုစကားအကောင်မပြောဘူးနော်စကားအကောင်ပြောဘူးခရားကိုသူဘာလို့လဲမေးတယ်အရှင်ဗျာလောကမှာတချို့ကြတော့ရုပ်ချောလိုက်တာတချို့ကြတော့ရုပ်ဆိုးလိုက်တာမိကွန်တူတယ်တချို့ကြတော့အသက်ရှိတယ်တချို့ကြတော့အသက်တိုးတယ်အဲ့ဒါတူတယ်တချို့ကြတော့ယောဂများတယ်တချို့ကြတော့ယောဂကင်းလိုက်တာသုံးတွဲမိကွန်6ခုတချို့ကရုပ်ဆိုးတယ်တချို့ကယောဂတာတချို့ကအသက်ရှိတယ်တချို့ကအသက်တိုးတယ်တချို့ကယောဂများတယ်တချို့ကယောဂကင်းတယ်6ချက်အဲ့ဒါရရှာမဟုတ်ပါဘူးကွာဒေါသကိုအခြေခံပြီးတော့သတ္တာဖြတ်တာလို့ရင်အသက်တိုးမှာပေါ့မတတ်ရင်အသက်ရှိမှာပေါ့ဒေါသကြောင့်ပြီးတော့ရိုက်တာနှက်တာဖန်တာစိတာလို့ရင်ယောဂဖြစ်မှာပေါ့ဖန်တာစိတာရိုက်တာနှက်တာမလို့ရင်ယောဂကင်းမှာပေါ့ဒေါသဖြင့်ရုပ်ဆိုးမှာပေါ့ဒေါသဖြင့်ရုပ်ချိုးလိုက်လေသူတို့ကလေရုပ်ချိုးနေတာသူတို့ပဲရှိတယ်လှကျင်တာမေတ္တာကိုသာပွားဝိကမလို့ရုပ်ဆိုးပါစေရုပ်ဆိုးတာနဲ့ကြည့်လို့ကောင်းတာမတူဘူးလေစိတ်ကိုရွှင်အောင်ထားတာမေတ္တာကိုပိုးနံအောင်ကြိုးစားမုန်းတယ်မရှိဘူးလူတွေမုန်းတာကရုပ်ချောတာရောက်လာတာမဆန်းဘူးအတင်းကောင်းတာမကောင်းတာလည်းဆိုင်တယ်ဒါပေမဲ့လူတွေကပေါ်နေချောရင်ကြိုက်မယ်ထင်တာကိုစွတ်တော့ချောတယ်မကြိုက်ဘူးရည်ကြီးကိုပြောကြိုက်မှာချောနေတာကောင်းလို့ကြိုက်တာချောလို့ကြိုက်တယ်ဆိုခဏပဲဒါကြောင့်မို့မသိတဲ့ပုံကိုယ်တွေကတဲ့စိတ်ကိုမပြင်းရုပ်ကိုပြင်းနေရုပ်လည်းမလားစိတ်လည်းမလားသိတဲ့ပုံကိုယ်ကြတော့အဲ့လိုမဟုတ်ဘူးတဲ့ရုပ်ကိုမပြင်းစိတ်ကိုပြင်းရုပ်ဆိုရင်လည်းလားစိတ်လည်းလားစိတ်ကိုပြင်းတဲ့နေရာမှာဒေါသကင်းမှပြင်းလို့ရတယ်ဒေါသမကင်းပြင်လို့မရဒေါသဖြစ်စီတယ်ဒုက္ခကိုဖြစ်စီတယ်ဒါကြောင့်မို့လက္ခဏာရှိတယ်ထိတ်ပုတ်ခံရတဲ့ငွေစိုးငွေဟောလို့ပဲအမျက်ထွက်ခြင်းချမ်းတဲ့လက္ခဏာရှိတယ်ငွေကိုထိသွားပို့တဲ့အခါမှာဘယ်သူကငြိမ်ပြီးမခံဘူးထောင်းလာတယ်လေပြောမှလားငကမ်းမသိအောင်မထောင်းလိတနက်နဲ့ပြစ်ခံမှာပေါ့ထောင်းလိသိမှာပေါ့နော်ဒါကြောင့်မို့ဘယ်သူတွေဘာဖြစ်ဖြစ်ဒေါသကင်းအောင်စိတ်မဆုတ်တဲ့အောင်ခွင့်တော့နှံ့အောင်ကြိုးစားမလွယ်ပါဘူးသိပါမလွယ်မှန်းသိတယ်ပြတ်တော့မလွယ်ဘူးပေါ့မှန်တယ်လေအဲ့လိုလွယ်ရင်တရားကကိလေသာကြောင့်ဘာလို့ဟောမှာတော့ဒါကြောင့်မို့ဒေါသမရှိနဲ့အသက်ရှိတယ်ရုပ်ချောတယ်ယောဂကင်းတယ်ပြီးတော့ကိစ္စမိမိဖြစ်ပုံအဖြစ်လည်းပေါ့အနိဋ္ဌရုပ်ကိုဖြစ်စေတော့အဖြစ်လည်းပေါ့ဖောက်ပြန်ပြီးတော့ပြန်နှံ့စေခြင်းကိစ္စရှိတယ်ဟုတ်တယ်အနိဋ္ဌရုပ်ဆိုတာဒေါသဖြစ်တဲ့ပုဂ္ဂိုလ်ရဲ့မျက်နှာကိုဘယ်သူမှမကြည့်ချင်ဘူးဒေါသဖြစ်တဲ့ပုဂ္ဂိုလ်ရဲ့အတန်ကိုလည်းပဲဘယ်သူမှမကြားချင်ဘူးတဲ့အနိဋ္ဌရုပ်ခေါ်တယ်သူကိုယ်တိုင်လည်းပဲဒေါသဖြစ်နေဆိုရင်ကျမ်းလာတယ်ရုပ်ကလည်းဆိုးလာတယ်အဲဒါကအစိတ်မိပြီးတော့အစိတ်ပြင်းနေတာနဲ့တူတယ်အသားပြတဲ့ပုဂ္ဂိုလ်ကိုသိတာပေါ့နီလာအသားမဲတဲ့ပုဂ္ဂိုလ်ကမသိတာပါဘူးတော့မျက်နှာပြက်တာပဲရှိမှာပေါ့ဒီနေရာပြတောမိလောင်တယ်လို့ပဲမိမိရဲ့မိရရုပ်ကိုလောင်ကျွမ်းစေခြင်းကိစ္စရှိပါတယ်ဒေါသဖြစ်ပြီဆိုရင်ခန္ဓာပူလာလောင်တာပြီးတော့ပိစုပ္ပထံမိမိကိုလည်းကောင်းသူတစ်ပါးကိုလည်းကောင်းဖြစ်စေတတ်တဲ့နေရာဖြစ်ညာရှိထင်တာလေဒေါသဖြစ်ပြီဆိုရင်တစ်ကိုဖြစ်စေတယ်လို့ပဲနဲ့သူများကိုဖြစ်စေတယ်ပြီးတော့ဗဒ္ဒံအခွင့်ရတဲ့ယန္တုမှာယဉ်ညွပွဲကြောင့်အာဂါရဝတ္ထုနဲ့ညီသောအကြောင်းပြမှာရှိတယ်အာဂါရဝတ္ထု9ပါးရှိတယ်ငါရဲ့ငါချစ်သူရဲ့ငါမုန်းသူရဲ့သုံးရငါရဲ့ငါချစ်သူရဲ့ငါမုန်းသူရဲ့ငါနဲ့ပတ်သက်ပြီးငါရဲ့ကောင်းတဲ့အကျိုးတွေကိုအရင်ကလည်းပဲဖြစ်စီခဲ့တယ်အခုလည်းဖြစ်စီနေတော့နောင်လည်းဖြစ်စီအောင်ပါပဲဒါငါနဲ့ပတ်သက်တာပြီးတော့ငါချစ်သူရဲ့မကောင်းကြောင်းကိုအရင်ကလည်းပဲပြောခဲ့တယ်ပေါ့လေအခုလည်းပြောနေတော့နောင်လည်းပြောနေအောင်ပါပဲငါမုန်းသူ
ngà mông tụi ye cao trong của chính là biểu cái đấy, cô lại biểu này rồi mang lại biểu mà cái cô chết, thế chứ cả, anh ta có bà mà mua cái này nó là, nhiều bữa này bù lại được, mấy mai mà luôn, cho cái giờ mà mua là mà bà biết là mà mấy à, không nó này cô, ấy đi bố rồi à, luôn, tôi bù lòng này bọn nó, à cái đó vót thu liền, đi đó cho cái này chỉ đấy, chỉ trong cái này xin đi bị rồi này, lô này này, đó là cái đá bà, cô mà xây này do thà đấy, xin cái gì bộ, xin cái à, dùng cái công nghệ gì, bốc nào đi, chỉ đâu mà thế à, xây thế này, chỉ đấy mà về, chỗ đó có, khán giả để thế là bị rồi, xây do thà đấy, xin cái gì này đủ về, dùng cái gì công nghệ, lô đi cái đi, đó là, phiền đuôi, đó là một cái gì, quên nó làm chủ ra, bây biết đã, một cái, lô đi cái quên nó để được rồi, mà quên nó tay biết đã một cái, quên nó này mà biết đã mà biết đó là cái, biết đó là gì, đủ đi, đó là này, đó là sát chính bảo hộ, đó là cái chân này, đó là cái nung này, đó là cái một chín năm bu, đó là cái chín này, đó là cái quên nó bu, đó là cái quên nó, bây giờ ấy là nhiều số chuyện ấy là, chúng ta có thể tạo ra bộ sẽ chẳng hạn để mà khán ấy là, giờ cũng bây giờ mà thằng này bảo nào, xem nhá, tôi cho rồi, xem nhá, bỏ lại đã, chết tụt xem tụt bỏ lại đã, tôi cho rồi đi, mấy thằng này đã bỏ, là sao cho mua bảo qua, ấy là mình đã bỏ cái này, chết tụt xem tụt, này, ấy là này đã bỏ qua, chết tụt xem tụt mình này, học được chưa? Mình nào lúc đấy sai cô, mỗi lần đã bỏ cái đó, mà chịu, mà đã lúc đó, coi ở trên lúc gì mua đó, bảo, ta mới làm bảo. Bây giờ tôi bảo giờ xây dựng chăn đào nhiều số chuyện nào lúc lắc nào xí nào lúc bu chăn đào xây dựng mà lắc khăn lúc bông nhá tôi ra lắc khăn lúc nhá bu nào mấy chỉ là lắc khăn lúc nhá bu à ít nào bây giờ tôi bảo xây dựng chăn đào này mới biểu diễn cái giá trị đấy tôi nói xây dựng ốc sàn này phải để trả được cả mà con để logo mà biểu này bu mà con được biểu đó bây giờ bây giờ tôi bảo giờ xây dựng chăn đào mà mấy nào bây giờ áp dụng nhà xây dựng này how để tôi được cái này tôi cũng chỉ đâu ít nào vậy bây giờ bây giờ tôi bảo giờ xây dựng chăn đào này đi đâu trong cái nào chỉ để how để tôi nói xem đi đâu chỉ bây giờ xây dựng mà chim này bây giờ Messi want to là mà bây giờ mà cái gì nào mà chơi gì lo ba cái lo gì nào mà này tiền bây giờ đi Messi mấy abu lo mà không có bây giờ cái nào tao ra mà xem đồ channel đồ chỉ là chỉ là một hộp abu Messi cho bà Messi chỉ là mua mà vậy Messi mới chỉ channel mà vậy một tụ đông thì chiếu mà một tụ là nhiều vậyဟုတ်ပြီလက္ခဏာရပြီးတဲ့စီးတဲ့ဥစ္စာကိုဖြစ်ဖြစ်ရလက်တန်တော်စီးတဲ့ဥစ္စာဖြစ်ဖြစ်သိဝဲခြင်းလက္ခဏာရှိတယ်ကိုရမယ့်ဟာကိုပေါ့နော်သူများအတိမပေးဘူးတူတူလေးလေးနဲ့ပွက်ထားတာတို့မာဂရန်ဆရာတော်ပြောပူတာကြားပူတာပေါ့နော်သူကန်းတော်ဒီအမရပူရမှာနေကစားစကရေကန်းယုံပေါ်တယ်ပြောတယ်အမရပူရခုလည်းရှိသေးတယ်အမရပူရကန်းဒီကဆိုရင်တဲ့သူရောက်ပါစားပေါ့လေလူတွေကသိချစ်ကြတာပဲအစင်းလေးတစ်ခုကိုထွင်လိုက်လို့သုံးတယ်လို့မြင်ရပြီဆိုရင်လည်းညှာတာတဲ့ငါတော့ဒါနဲ့ရောင်းကောင်းတာနော်နင်းလက်ဒါမျိုးလို့လိုက်ဝေတာဝေကြတာတဲ့ဒါပေမဲ့နှီးတွေကြာလာတဲ့အခါမှာတိုးတိုးတေးတေးနဲ့ပဲလောက်ကြတော့တာဘယ်သူ့ကိုမှညှာတော့ဘူးမရှိရရှိရင်ညှာဝေမှုမရှိဘူးပြီးတော့ကိစ္စမိမိစိစိတို့နဲ့ပတ်သက်ပြီးတော့သူတို့ဘာလို့လဲဆက်ဆက်လာမှုကိုသိမခံနိုင်ဘူးကိုပစ္စည်းကိုဘယ်သူမှပြင်မတော့ဘူးကိုပစ္စည်းကိုဘယ်သူမှထိတာမချက်ဘူးကိုပစ္စည်းကိုဘယ်သူကမှမပေးချင်ဘူးပြီးတော့ပစ္စည်းပတ်တန်မိမိရဲ့စိစိတို့ကိုသူတို့ဘာနဲ့ဆက်ဆက်ချင်းကိုမနဲ့သက်သောအဖြစ်တွတ်တူချင်းလေးညာရှိတင်ပစ္စည်းပတ်တန်ရှိတယ်ညနေကြည့်လိုက်တဲ့အခါမှာအော်သူမပေးချင်တာကိုသူပစ္စည်းတွတ်တူနေတာကိုလို့ထင်တာတနည်းပြောရမယ်ဆိုခါစားတော့ချင်းရဖြစ်ချင်းလေးညာရှိယူထင်တယ်ဟုတ်တယ်ခါစားတယ်ခါလိုက်ဆက်လက်ခံခက်တာမရှိရဖြစ်တဲ့ပုံကိုကြည့်လိုက်သူပစ္စည်းတော့ချင်းခံသိခက်တာပဲနော်ပြီးတော့ဗဒထံမိမိရဲ့စိစဉ်ချမ်းသာနေပြီးတော့အကြောင်းပြတာရှိတယ်ချမ်းသာတာကိုတော်တာကိုတတ်တာကိုအဲကြောင့်ချမ်းသာတဲ့ပုဂ္ဂိုလ်တော်တဲ့ပုဂ္ဂိုလ်တတ်တဲ့ပုဂ္ဂိုလ်မှာဖြစ်တတ်တာမရှိရဘယ်သူမှပေးခြင်းဘူးဘယ်သူကမှအခက်မလုပ်ချင်ဘူး
ဒါကြောင့်စိတ်ရမလှမပဖောက်ပြန်ခြင်းသဘောစိတ်ထဉဏ်ခြင်းသဘောလို့မှတ်လိုက်ပါစိတ်ယုံရတဲ့ပုဂ္ဂိုလ်မှာရှိတာပေါ့ပြီးတော့ကိုစကုကတကုဆက်စုပ်ွယ်တော့ကတပြုလို့တော့အမှုကုကတဆက်စုပ်ွယ်တော့ပြုလို့မှုလောပြီးတဲ့ဒုစရိုက်လုံးပြီးတဲ့ဒုစရိုက်လို့ဆိုတဲ့အလုပ်တွေကိုအံပြုတော့ရောရှာဆက်စုပ်တဲ့အတွက်နှလုံးမသားမယာဖြစ်တဲ့စေတုကရဲ့နောက်တာရခြင်းဟာကိုစားတယ်အကုသိုလ်ဆိုရင်လုပ်ပြီးသွားတယ်ကုသိုလ်ဆိုရင်မလုပ်ရသေးဘူးငါမှားပြီကောင်းတာဆိုရင်ငါမလုပ်ရသေးဘူးဒါမျိုးဖြစ်တဲ့စိတ်ကိုပုဂ္ဂိုလ်စားလို့ပေါ်ပါတယ်တဲ့ပြီးတော့နောင်တတစ်ပတ်ပူပန်ခြင်းလက္ခဏာရှိပါတယ်ရေးတဲ့စိုးရိမ်နေတာပူပန်နေတာလေမှားပြီကိစ္စပြုလုပ်ပြီးတော့ဒုစရိုက်မကောင်းဘူးမလုပ်မလိုက်တဲ့ဒုစရိုက်ကောင်းမှုလုပ်ငန်းတွေကိုပြန်လဲအောင်မေးပြီးတော့စိုးရိမ်ပူပန်ခြင်းကိစ္စရှိပါတယ်ပြီးတော့ပိဿုပ္ပတ္တနှလုံးမသားရတဲ့အနေနဲ့ညာရှိခြင်းပိဿုပ္ပတ္တရှိပါတယ်ပြီးတော့ရတ္တပြုလုပ်ပြီးတဲ့မကောင်းဘူးမလုပ်လိုက်တဲ့ကောင်းမှုတွေနေတော့အကြောင်းပဒနာရှိတယ်ဘာဖြစ်လို့လူတွေနောင်တရတာလဲမှားခဲ့လို့မမှန်လို့ဒါကြောင့်မို့မမှားနဲ့မှန်နောင်တရစရာမရှိဘူးမှားခဲ့ရင်တော့ကြက်တဲ့ကြောင့်စဉ်းစားပျော်စရာမရှိဘူးမှားတာကိုပျော်တဲ့ပုံကိုတရားတော့ယူတာလောကမှာရှိမှမချင်းမှားခဲ့ပြီးတော့ပြန်တွေ့ကြည့်စစ်စင်ရမမှန်ခဲ့တဲ့အရာကိုပြန်စဉ်းစားကြည့်စစ်စင်ရတယ်ဒါကြောင့်မမှားနဲ့မှန်လို့ပြီးတော့ဝိသိကိစ္စဝိသိကိစ္စဝိကင်းတဲ့စိကိစ္စပူဇာခြင်းကင်းတော့ပူဇာခြင်းရှိတဲ့သဘောဝါပူဇာဖို့ခဲရင်တဲ့သဘောဝိသိကိစ္စတန်တရားရှိတဲ့ပုဂ္ဂိုလ်ကပြောအသိခက်တယ်နားရဝင်ပြောမရဘူးသူစိတ်ထဲမှာကင်းသွားမှအေးပါဒါကြောင့်သူကယောဂလို့ပူဇာခက်တယ်ဝိသိကိစ္စပြီးတော့လက္ခဏာတရားစာရှိတဲ့အရာတွေမှာယုံမှခြင်းလက္ခဏာရှိပါတယ်ဘုရားစာရှိတဲ့တရားတန်ကကံရဲ့အကြောင်းအကျိုးကံအကျိုးပဲဟုတ်လို့လားအခုဗမာတွေမှာဝိသိကိစ္စဖြစ်ကြတယ်မကောင်းတာလုံနေပါရဲ့နဲ့ဘာဖြစ်လို့မကောင်းတာလုံပါရဲ့နဲ့ဘာဖြစ်လို့မကောင်းတာအကျိုးမပေးသေးတာလေကံကောင်းသွားတာကမကောင်းတာလောက်ခံတဲ့ပုံကိုရဲ့အခြေအနေသီလကိုသမာဓိကိုပညာကိုပြီးတော့မကောင်းတာလောက်တဲ့ပုံကိုသူကိုယ်တိုင်လူဖြစ်နေတယ်လူရဲ့ကံကသိအားဥစ္စာကောင်းတယ်တခြားတော်ကတော့မဟုတ်ဘူးကံကောင်းနေပြီသားကံကောင်းလို့လူဖြစ်တာလေဗျာပြီးတော့သူကျူးလွန်တဲ့ပုံကိုရဲ့ဖျားရမ်းတာမဟုတ်တဲ့အပြင်နိရောဓသမဘမှာထားလာတာမဟုတ်ဘူးလေဘုရားတော်မှာလောက်ချခန်းတယ်ကြည့်ပါလားဒီဝရကြောက်တော့နဲ့တိတ်ကြတော့တတ်တာပဲချက်ချင်းဒုက္ခမပေးဘူးဘာဖြစ်လို့ဘုရားဇင်းညာရှောင်းနေတာလေနိရောဓသမဘဝင်စားတာမဟုတ်တာအဲ့ဒါကြောင့်မကောင်းတာလုပ်ရင်တော့မကောင်းတဲ့ကြိုခံစားမှာပဲဘယ်တော့လည်းမမေးနဲ့အခုဓမ္မနဲ့အရမရထင်ရှားတော့ဓမ္မရဘာဖြစ်လို့ကွယ်ပြောင်းနေတာလေဓမ္မကအကျိုးပေးတာနောက်ကျလိုက်တာသုံးစားပါဗျာနာမည်ပြတ်တာလွယ်လွယ်လေးနာမည်ကြောက်တော့တော်တော်ခက်တယ်တော်တော်ခက်တယ်လူတယောက်ကိုအထင်ကြီးလောက်တာလွယ်လွယ်လေးရဲ့ဆဲလိုက်သင်ကြည့်အောင်မလွယ်ဘူးကောင်းတဲ့အကျိုးတကူရဖို့ဆိုကောင်းတဲ့အကြောင်းနဲ့အများကြီးစိုးရတာအဲ့ဒါကြည့်တော့လေကောင်းတဲ့အကျိုးဟာခိုင်မာတယ်မကောင်းတဲ့အကြောင်းကြတော့မဟုတ်ဘူးနည်းနည်းလောက်တာနဲ့ချင်းကြိုးပေးတာဘာဖြစ်လို့မခံခန့်လို့ဒါဆိုရင်ဘာဖြစ်လို့မကောင်းတဲ့ပုံပေါ်ကြည်ပွားနေတာလေမေးစရာပေါ့နော်မေးစရာပေါ့ကောင်းတဲ့ပုံကြည့်လို့ပေါ့မကောင်းတဲ့ပုံကြည်ပွားနေရှင်းလေးဘာဖြစ်လို့အကျိုးမပေးတဲ့လားအချိန်မတန်သေးရင်အကျိုးမပေးဘူးအချိန်မတန်သေးလို့ဘယ်ပုံကိုပြည့်လောက်ထားရင်အကျိုးပေးကိုပေးမယ်လို့ပြောထားလိုက်ဘယ်တော့လဲလို့လာမမေးနဲ့ကိုယ်စင်းတော့ချလိုက်မှာပေါ့ကံလေကံကအကြောင်းတွေပြည့်စုံအောင်တကယ်လို့ပေါ့နော်သူ့တာကံစိုးစေခြင်းနေဆိုရင်အခုလေးတင်ပဲတရားကျင့်တာအနာကဖြတ်တော့လိုက်ပြီးတော့နိရဒသမပတ်ဝင်စားနိုင်အောင်ဇန်ကြီးရအောင်လုပ်လိုက်ဟောငါ့လာချရေးဆိုပြောချက်ချင်းရမယ်ဘယ်နဲ့ဗျာကိလေသာကင်းစင်တဲ့ပုံကိုလည်းမဟုတ်ပြီးတော့အာယုံကင်းအောင်နေခဲ့တယ်လည်းမဟုတ်တော့လေသူတို့ကျွလွန်တဲ့အပြစ်တွေကချက်ချင်းကျွမပေးဘူးဒါကြောင့်မို့ယုံမှားတဲ့လက္ခဏာကိုစိတ်ကိစ္စတန်တရားရှိတာပေါ့သူများတော့မသိဘူးဆိုတော့တန်တရားမရှိဘူးပေးကိုပေးမှာအနေနဲ့အမြင်မဲ့ကွာလားပေးကိုပေးမှာဒါပေမဲ့လေအခုပေးလိုက်ရင်ဒီလိုခံကောင်းသွားဘလို့တော့ကံဆိုတာမပေးသေးရင်ပိုဆိုးလာတာကံအကျိုးပေးလိုက်ပြီဆိုရင်ရက်သွားတာမရရင်ကိုမကောင်းတာခံကြည့်ပါလားဘလို့ရတော့ဘူးလေဘလို့ရရင်ဘာဖြစ်လဲ
Cái con nói bị mà con chúa mà bây đi để gì cái bố số là sẽ rồi biểu là đề chính số đấy ấy lúc đề chính hà đấy số用rồi màဖြစ်တော့ဘူးအမြဲတမ်းဆိုးတော့မှာလောကကဒေသလည်းဒီတိုင်းမလေးရန်နာတာဖြစ်သွားတာအမလေးနော်ဒါကြောင့်မို့ရှင်းနေလိုက်ကန်ဆိုးတော့မှာဒီလိုမတင်နေဖြစ်နေဒါကြောင့်မို့ကန်တဲ့ဘက်တဲ့ဘာမှမနိုင်မရှိအချင်းတော့ဆောင်ပဲလေဗျာနေဝင်ပြီးနေထွက်ပေါ်အချင်းဆောင်လာပဲတစ်ပင်စားပြီးတီးတီးပေါ်အချင်းဆောင်လာပဲလေဗျာကန်လည်းဒီတိုင်းပဲပေါ့ကန်ဆိုတဲ့အချမ်းမို့ဝိပါကဝိဆိုတာပါကဝိဆိုကောင်းတော့ပါကကြက်တာကြက်တော့မှတ်တာအသီးသီးမှတ်တာကိုစားတာလေဗျာအဲ့တော့အသီးသီးမှတ်ဖို့ဆိုရင်ကျွန်တော်ဘာလို့မအပင်စားရမယ်ပြီးတော့အပွင့်ထွက်ရမယ်ပြီးတော့အကင်းစောင်းပါဒီတော့ဒါကြောင့်ဝိပါကတော့ကောင်းစွာကြက်တယ်ကောင်းစွာမှတ်တယ်လို့ပြောတာမှတ်ပြီဆိုရင်စားလို့ရပြီပေါ့မမှတ်တဲ့ရင်ပဲစားလို့ရပါမယ်အခုမှသူတို့အပင်ဆိုင်နေတာလေအပင်ဆိုင်တဲ့ပုဂ္ဂိုလ်အိုးတော်ရတော့မကြည့်မနဲ့ဖြစ်နေခြေနဲ့လိုက်ပါရှင်ပြရဗတိတိခံပါလေတိမခံနဲ့ပြန်ချပေါ့တနည်းပဲရှိတာလေတိမခံနဲ့ပြန်ချအောင်ပဲဒါပေမဲ့နောင်တတော့မရစီနဲ့ဘယ်ဟာပဲဖြစ်ဖြစ်မဟုတ်တာလုပ်ပြီးရင်တော့နောင်တလာပါပဲနောင်တမရတတ်ဘူးဆိုရင်လောက်တာလောက်ပြန်အားပြီးရှင်ကအားပြီးတော့ကြောက်ချပြီဘုန်းကြီးအောင်မောင်းခံဘူးနော်ကိုပြက်ကိုခန်းဘုန်းကြီးတတော်မှမဟုတ်တာပဲနဲ့ပြန်မယုံရင်လောက်ကြည့်တယ်ကန့်ကိုမယုံလို့ရင်ကန့်မျက်နှာသာပေးမှမထင်နဲ့ဒါကြောင့်မို့မကောင်းတော့ဆိုမလုပ်ပါနဲ့မကောင်းတဲ့အကျိုးပေးပေးမပေးပေးမကောင်းတာမလုပ်တာကောင်းတယ်လုပ်ပါကောင်းတဲ့အကျိုးပေးပေးမပေးကောင်းတဲ့လူကိုလုပ်တာဒါကြောင့်ကောင်းရင်လုပ်ပါမကောင်းရင်လုပ်ပါနဲ့ပြီးတော့ကိစ္စတော်တော်ရဲ့ကိစ္စစိတ်ထဲမှာတန်တဲ့ပြည့်တယ်လုပ်တာမငြိမ်ဘူးပြီးတော့ပိစုပတ်တန်မဆုံးပြနိုင်ခြင်းနှလုံးနှစ်ခွဖြစ်ခြင်းနဲ့ညာရှိထင်နေတယ်ညာနဲ့ကြည့်တဲ့အခါမှာဒီလိုမဆုံးပြနိုင်ဘူးတန်တဲ့ရှိနေတာပဲပြီးတော့ဒုရဖြစ်နေတာပြီးတော့ဒီနေ့အပြင်အာယုံနဲ့ဧကမဟုတ်တဲ့သဘောကိုယူခြင်းနဲ့ပိစုပတ်နေရှိတယ်မဟုတ်တာကိုဟုတ်ထင်တာဟုတ်တာကိုမဟုတ်ထင်တာပြီးတော့ဗလာတန်ရုံမတန်တဲ့ကိုဖြစ်တဲ့မတင်မတင်တော့အပြင်နှလုံးသွင်းခြင်းအာယုံတွေတော့မနဲ့ဒီကလည်းဒီတော့ချောင်းပဒနာရှိတယ်ဟုတ်တယ်လေစိတ်ချမမှန်ဘူးဆိုရင်အတိမမှန်ဘူးစိတ်ချမမှန်ဘူးဘယ်လိုနည်းနဲ့မှတန်တဲ့မကင်းနိုင်ဘူးတဲ့အဲ့ဒါသောတာပန်ဖြစ်မှာကောင်းတာနော်ဒိဋ္ဌိနဲ့ဝိသေကိစ္စသောတာပန်ဖြစ်မှာသောတာပန်ဖြစ်တာနဲ့ဒိဋ္ဌိဝိသေကိစ္စအပြင်အခုလိုချက်မှာပေါ့နော်အိဒါမရှိရပါပါတယ်ဒါမဖြစ်တော့ဒါကြောင့်အချင်းပရိပတ်ရဲ့အန်ဒရယ်ကိုဖြစ်စေတဲ့တရားလို့မှတ်လိုက်ပါတန်တရားရှိတဲ့ပုဂ္ဂိုလ်ကဘာမှမလုပ်ရင်ဆုံးရှုံးပြီဒါကြောင့်မို့တရားရခြင်းရဲ့အန်ဒရယ်ပဲဒီကံကျင်၅ပါးကိုကျွလွန်မှာမဟုတ်ဘူးတန်တရားရှိနေတဲ့ပုဂ္ဂိုလ်လည်းပဲကံကျင်၅ပါးကိုကျွလွန်တယ်လို့ပဲဒါလေးကဖြစ်စရာအကြောင်းမရှိဘူးနော်ဒါခန္ဓာ၅ပါးပြောလို့ပြီးသွားပြီပေါ့နောက်တစ်ပတ်ကျမှခန္ဓာ၅ပါးကိုအတိတ်စသည်ဝေဖန်ပုံခန္ဓာကို၅ပါးတော့ပြောလို့ပြီးသွားပြီဘယ်လောက်ပြီးပြီကြံခဲ့တယ်တော့မသိဘူးပေါ့နော်ပြီးအောင်လုပ်ထားတဲ့အရာတစ်ခုကိုဒီတိုင်းမထားပါနဲ့ကျင့်ကြည့်လိုက်ပါပိုသိလာပါလေပြောလို့နားလည်တဲ့အခါမှာသိတဲ့အသိနဲ့ကျင့်လို့သိတဲ့အခါမှာသိတဲ့မတူပါဘူးဒါကြောင့်သင်သိတဲ့ကျင့်တရားပို့ပြီးတော့အားကောင်းတယ်တန်တဲ့ရှင်ကျင့်ကြည့်လိုက်ပါတန်တဲ့ကင်းသွားပါလိမ့်တရားကျင့်လို့မရတော့မရှိပါဘူးတန်တဲ့ကြီးကအာဃာလိကပါကျိုးတာကျိုးရကြပါနော်ဒါကြောင့်တရားချိခင်သူတို့စင်ပြနေတယ်ပေါ့နော်မိမိတို့ဘဝရရှိစဉ်ကာလမှာဒိဋ္ဌိဝိသေကိစ္စကင်းအောင်တရားကိုကျင့်ကြံတဲ့ကိုပွားများအားထုတ်နိုင်ကြပါစေပြီးတော့လောဘဒေါသမောဟအစရှိတဲ့ကိလေသာကင်းအောင်လည်းပဲကျင့်ကြံတဲ့ကိုပွားများအားထုတ်နိုင်ကြပါစေဒီလိုကျင့်ကြံတဲ့ကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြင်တဲ့ကိုပိုင်းခြားတဲ့သိမြင်တာတရားအစရှိတဲ့အရိယာသူတော်ကောင်းများမြဲမှောက်ပြုအပ်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုရားသာသနာစီရံတေတတုဘုရားသာသနာစီရံတေတတုဘုရားသာသနာစီရံတေတတုသာဓုသာဓုသာဓု
မင်းတို့ကလည်းကိုချမ်းစိတ်ချမ်း